တရားစာရအောင်တရားနှလုံးသွင်းကြတရားပဲအာရုံပြုကြယနေ့သာသနာတော်နဲ့2560ပြည့်ခုနှစ်မြန်မာတို့ရဲ့ဝါဟကောဇာတက္ကရာ1388ခုနှစ်တဝရလဆန်း17ရက်နေ့ခရစ်နှစ်2019ဖေဖော်ဝါရီလ9ရက်နေ့ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်တရားလေးလမ်းဝသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန့်ပွားရေးဦးစီးဌာနသဗ္ဗတိရိဓမ္မဗိမာန်တော်ကြီးအတွင်၌ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှုပြုလျက်မြို့နယ်အသီးသီးကျေးရွာအသီးသီးရပ်ကွက်အသီးသီးဒေသအသီးသီးကျောင်းတိုက်အသီးသီးတို့၌သရင်တောင်းစံပြောင်းမှုလျော်တော်မူကြလျက်ပရိယပฏิပတ်သာသနာတာဝန်နှပြတို့ကိုကြိုးစားမရုပ်ပွားများအားထုတ်တော်မူကြသည်သံဃာတော်အရှင်မြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးမြို့မိမြို့ပရမေရပရွာမိရွာပနာယကလူချင်းမင်းအပေါင်းတို့အားဥထိတ်တာပန်းစင်လျက်ဆွမ်းနကဆွမ်းအမအလူတကအလူအမကျောင်းတကကျောင်းအမဘုရားတကဘုရားအမဓမ္မဒါနကုသိုလ်ရှင်အသီးသီးတို့နှင့်ဓမ္မရံတိနိဗ္ဗာန်ကုသလဒါနသာသနာပစ္စယနုက္ခအသင်းသူအသင်းသားအသင်းတော်တို့ဤပစ္စည်းလေးပါးကိုခံယူပြီးဝေယဝဇ္ဇလူငယ်မောင်မယ်အပေါင်းတို့လွတ်အားဒါနကိုခံယူလျက်နှစ်စဉ်မပြတ်လစဉ်မပြတ်စေရင်ကျင်းပပြုလို့အပ်သော10ချိန်မြောက်ဓမ္မရံတိထောက်ကူပြုသစ္စာဓမ္မသဘင်ဓမ္မရံတိမောဂဝိပဿနာ10ရက်အဋိဋ္ဌာနိညာအလုတ်တင်အလုတ်ပဲအချိန်ပိုင်းမိငိမ့်အထုတရားစခန်းပွဲကြီးဤ4ရက်မြောက်သောနေ့ဤ4ရက်မြောက်သောနေ့ဘုတွင်အမြတ်ဆုံးသောတရားအလုတော်ကိုမတိကာတရာကြည်ပြုပိလူကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့တောက်ကလာပမြို့နယ်အမှတ်6ရပ်ကွက်အင်းဝလံအမှတ်419နှစ်ကျေးဇူးရှင်များဥဒ္ဒတာပန်းစင်ကျေးဇူးဆက်သောအပြင်ဒေါ်သက်နှင်းစုကာနိုအဇယ်မြန်မာမိသားစုများနှင့်တပံတောက်ကလာပမြို့နယ်အမှတ်12ရပ်ကွက်မာက12လမ်းအမှတ်940နေကွာလမြစ်ပြသောမိဘများနှင့်မော်ဒန်တယုံဆောင်မောင်ကောင်းမြတ်ဟိန်ခေါ်ကျော်စောဟိန်ခအသည်လေးဤ3နှစ်ပြည့်အာယေစု၍ဥဆိုမြင့်တော်ယူယူမေမိသားစုများမှလူဒန်းစကပူဇော်ကြခြင်းဖြစ်ပါတယ်အတ္တပါတဏိတာဓမ္မဒါနကုသိုလ်ရှင်ကြီးတို့သည်အမြတ်ဆုံးသောတရားအလှတော်အကြောင်းပြုပြီးတော့ဖယားမရှိတဲ့သံဃာတော်အရှင်မြတ်တို့၏သံဃာကိုအာယုံပြုလျက်မောမြတ်လာစွာသောစွမ်းအစရှိတဲ့ခဲဝယ်ဘောဇင်ချွတ်ချင်ရတာအဖျားပြာတို့ကိုလူဒန်းစကပူဇော်ချသည့်အပြင်မှာဓမ္မပူဇာအနေအပြင်စွမ်းအလှအပါဝင်တဏိတာမတိအလှတော်ငွေကျပ်10သိန်းတို့ကိုလည်းပဲတရာပြဝိညာရှိပြည့်လို့လူဒန်းစကပူဇော်တမှုပြုကြပါတယ်တပံဥက္ကိုလတ်တော်တင်မမောခိုင်းတမိမဆုစန္ဒီလတ်တာမောင်လမင်းသူရင်တမိငယ်မလဆုမမောအမှတ်26ငါးလွာဝတ်ကြောင်လမ်းရီကျော်ပစွန်တောင်မြို့နယ်ရန်ကုန်မြို့မိသားစုများနဲ့မမူလေးတာမောင်တန့်စင်ထွန်းမောင်တော်စင်ထွန်းမိသားစုအမှတ်130ဥချိုလန်း8ရက်ကွက်လှိုင်မြို့နယ်ရန်ကုန်မြို့ကနေပြီးတော့ဓမ္မရံတိမောဂဝိတာကျောင်းတန်ချင်းတိဆောက်လက်တန်သောဓမ္မမမကထေရီကျောင်းဆောင်တော်ကြီးဖြစ်မြောက်ရေးအတွက်မာတိအလူတော်ငွေပထမအကျိန်ဖြစ်ကျပ်သိန်း20တို့ကိုတရာပြဝိညာရှိပြင်းလို့လူဒန်းစကပူဇော်တော်မူပြုကြပါတယ်
Tabamikin do Jin Yong Kulun Chinshin Nibi Umumi do Yitimida Amatonga Chosa Go Mingalalan Nanda go insay Munega Nibira Taura Mubrida Ben Seven Leonida Noakama along with Jataday Taka Uwe Mau Yango Mu Tongala Bamune Machayoga Tumingla Langa Nibira Talami Eludo Janaday Ujawe Totin Ta Tauta Niminton Nyojaye Mubinaye Winitana Toyima Chu Mi Mausi Minton Midazu Ama Kone 3B Mutin Nella Châu Sĩ Gia Quẹt Châu Miếng Tàu Mùi Miếng Này Yang Ngon Ní Bị Đó Bấy Man Đòn Này Akan Takhan Nè Liêu Nhi Đệ Nawa Gama Alu Đong Wei Cha Se Te Qua lần đó Mỹ Bà Mẹ Bây Giờ Đó Màu Móng Cho Tình Ý Á Giê-xu Lê Đó Mẹ Mẹ Wei Mỹ Ta Su Cho Đà Miếng Này Yang Ngon Miếng Gà Ní Bị Đó Thao Ra Ngui Bì Ta Bì Se Bên Nè Liêu Nhi Đệ Nawa Gama Alu Đong Wei Cha Ta Te Tama Nhiên Tang Cho Wei Yi Miao Kla Ba Miếng Này Yang Ngon Miếng Gà Ní Bị Đó Yogi Chong Akan Takhan Nè Liêu Nhi Đệ Nawa Gama Alu Đong Wei Atama Ache Miao Cha Shit Te Nugu Ludan Saka Buzwa Cha Ba Re Taban Kuala Dunya Bija Do Umang Shwe Mikenyi Do Ji Nyo Mang Li Mian Bija Do Kusan De Kusan Luen Do A Yi Su Yue Tami Ama Do Ke Mia Kaung Mu Siman Gai Ne Chao Ya Kwa Te Nga Nyo Myo Ne Yang Ko Nga Ni Bi Do Thawara Ngui Bri Ta Ben Se Ben Ne Leo Nyi De Nawa Kama Alu Dong Wei Chet Da Dei Uso Mye Do Khan Khan Mye Mi Da Su In Chen Sto Tong Tong Ne Tudama Lama Ji Miao Kala Ba Myo Ne Ka Ni Bi Do Thawara Ngui Bri Ta Ben Se Ben Ne Leo Nyi De Nawa Kama Alu Dong Wei Chet Dei Do Kodara Byu Wei Nyan Shi Bie Lo Ludan Saka Buzwa Tamu Byu Cha Ba Re Atheba Alu Shin Nyi Mya Ne Thakawa Yani Yawe Titi Ma Taya Na Taya Thai Choya La Ja Be Kong Do Ame Ba Nyi Ko Ma Na Ma Swe Do Miu Do Yogi Tu Do Sen A Long Do A Bonyi Mya Jesu Sa Ho Cha Ya Mi Taya Ka Do Nidana Waka Tan Yuk Pa Li Do Pataisa Tamok Pa Dha Khan Ne Tesa Tan Yuk Pa Li Do Khan Dha Waka Tan Yuk Pa Li Do Ne Dhamma Tengani Pa Li Do Without him Athakata Mahatika Mahatatipada Pa Li Do Duku Achikan Yue Ho Cha A Do 38 Pya Mingala Pa Li Do Nai La Di Myat Do Amwe Khan Thai Se Tayaro Itayaro Di Ko Ma Cha Te Mi Mana Cha Cha Te Mi Taya Ban Shin Pyat Do Mu Do Tong Loka Thotha Ta Bhe Nyu Myat Swa Bhaya Shin Ko Ro Myat Ji Khong Lo Ko Ayong Pyu Pi Do Namo Tatta Thong Chain Phien Nyi Nya Phya Phya Karo Lai Cha Ba Ong Su Namo Tatta Bhagavato Arahato Tatta Namo Tatta Bhagavato Arahato Samma Sambuddhassa Namo Tatta Bhagavato Arahato Samma Sambuddhassa Hodiyo Natuma Shinတော်မြတ်ဗုဒ္ဓ၏အလိုတော်ကြားကျေးဇူးတော်အရှင်အရဟန္တတသုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီး၏ဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးရေသာတိကုံးတော်မူခဲ့သောမူလနဗျာလင်္ကာဆောင်ပုဂ္ဂိုလ်ညညာဖျားပြရွတ်ပပူဇော်ပြီးတရားဝဲစလိုက်ကြရအောင်မူလနဗျာHãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
လုံးမဲ့လက်အောက်ခြေကလေးချထားမြတ်သောဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီပေါင်းသူတော်ကောင်းတို့အားလုံးသောမိဘညီကိုမောင်နှမဆွေတော်မျိုးတော်တို့သည်ဘာသာဝင်ရပြောရမယ်ဆိုရင်ဘယ်ဘာသာဝင်နေပါလိမ့်အဲ့တော့ဗုဒ္ဓဘာသာဝင်ဆိုရင်ဘသူစကားနားထောင်ရမယ်အဲ့တော့ဘုရားစကားနားထောင်မယ်ဆိုတော့အဲ့တော့အလုံးသောသူတော်ကောင်းတွေဘုရားရှင်ကိုရောမြတ်ကြီးကလောကကြီးမှာပြောနေကြတဲ့အမွေအဲ့ဒီအမွေဆိုတဲ့နေရာမှာဘုရားရှိခိုးတော်မြတ်ကြီးသေးသေးချာချာဟောခဲ့တယ်အမွေက2မျိုးရှိတယ်အဲ့ဒီအမွေ2မျိုးကဘာလဲဆိုရင်နံပါတ်1အာမိတအမွေတဲ့နံပါတ်1ကဘာအမွေလဲနံပါတ်2ကဓမ္မအမွေတဲ့နံပါတ်2ကဘာလဲအမွေဘယ်နှမျိုးပါလဲအဲ့တော့အာမိတအမွေဆိုတာကတော့လောကီအမွေအာမိတအမွေဆိုတာဘာလဲဓမ္မအမွေဆိုတာကလောကုတ္တရာအမွေဓမ္မအမွေဆိုတာကအမွေဘယ်နှမျိုးပါလဲအမွေ2မျိုးအဲ့ဒီအမွေ2မျိုးမှာအာမိတအမွေဆိုတဲ့ပစ္စည်းအမွေလောကီအမွေဒီအမွေကိုတော့မိဘတိုင်းကလည်းသားသမီးတွေကိုပေးတတ်တယ်လို့သားသမီးတိုင်းကလည်းပဲဒီအာမိတအမွေကိုပဲဟဟထိုးပြီးတော့လိုချင်ကြတယ်အဲ့တော့မိဘကမြတ်သောအမွေကိုပေးတဲ့နေရာမှာလောကီအမွေတင်မကလောကုတ္တရာအမွေပါပေးတတ်ဖို့အရေးမကြီးလားကြည်လားကိုင်ဘုရားရှင်ကိုရောမြတ်ကြီးကသူ့ရဲ့သားတော်သမီးတော်များအနာဂတ်သာသနာပြုလုပ်ငန်းတွေကိုစ조사ဆောင်ရွက်တဲ့နေရာမကြောင်မကြမတောင်းမတဘဲနဲ့သာသနာပြုလုပ်ငန်းတွေလုပ်နိုင်အောင်ဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကလောကီအမွေပြတဲ့သင်္ကန်းစွမ်းကြောင်စေပစ္စည်းဘယ်နှမျိုးလဲအဲ့တော့ဒီသင်္ကန်းစွမ်းကြောင်စေဆိုတဲ့စာဝတ်နေရကျမ်းမာရေးလို့ဒီတိပဲရတယ်နော်အဲ့တော့ဒီစာဝတ်နေရကျမ်းမာရေးအတွက်4မျိုးသောအမွေတွေထားခဲ့အဲ့ဒါကိုဘုန်းကြီးတို့လောကီအမွေအာမိတအမွေပစ္စည်းအမွေလို့ခေါ်ပါတယ်အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကပေးထားခဲ့တဲ့အမွေဆိုတဲ့ဒီအရဟတဒဇသင်္ကန်းဝတ်လိုက်တယ်ဆိုရင်ပဲမိဘပေတိသားသမီးကိုထားပြီးရှိခိုးကြတယ်ဟုတ်လားအဲ့တော့ဒီကနေ့ကိုကမွေးထားတဲ့သားသမီးပေတိခဏမှသင်္ကန်းဝတ်ပြီးတော့အရဟတဇသင်္ကန်းကလေးများဒီသားလေးကိုပေါ်မှာဝတ်ယုံလိုက်ပြီဆိုရင်မိဘတွေကိုယ်တိုင်ကလည်းပဲယုံယုံကြည်ကြည်လေးလေးစားစားကြည်ကြည်နုံနုံမြတ်မြတ်နုံနုံနဲ့ဒီသားလေးကိုပြန်ပြီးတော့မကြောက်လားဘာရဲ့တတ္တိလည်းမရင်အရဟတဇသင်္ကန်းရဲ့တတ္တိပြီးတော့သူနှလုံးသားထဲမှာတိကိန်းသွားတဲ့ရှင်သာမဏေတို့ရဲ့တဏ္ဍမှာကိန်းဝအပ်သောတရဏဂုံနဲ့ရှင်သာမဏေတို့ထိမ့်အပ်သောသီလအမှန်တော့မိဘကရှိခိုးတယ်ဆိုတာသားဆိုတဲ့အမတ်နဲ့ရှိခိုးတာမဟုတ်ဘူးသာသနာဝန်ထမ်းရှင်ယဟန်ဆိုတဲ့အမတ်နဲ့အရဟတဇသင်္ကန်းကိုရှိခိုးတယ်ဟာဒီသားလေးရဲ့ဝန်ထမ်းမှာတိကိန်းနဲ့ရှင်သာမဏေတို့နှလုံးသားမှာတည်အပ်သောတရဏဂုံနဲ့ရှင်သာမဏေတို့ကျင့်ဝတ်သိက္ခာနဲ့ညီညွတ်သော10ပါးသောမြတ်သီလကိုမိဘကဂါရဝပြုတာဟုတ်လားဟိငါသားကိုအမေကရှိခိုးတယ်အဖေကရှိခိုးတယ်ဒီလိုအတိတ်ပဲသွားမယူလိုက်နဲ့အရဟတဇသင်္ကန်းနဲ့အဲ့တော့ဘုရားရှင်ကိုရမြတ်ကြီးပေးအပ်ခဲ့တဲ့ဒီအရဟတဇသင်္ကန်းကလေးများဝိယုံပြီးတော့မှသွားမယ်ဆိုရင်တော့ဘယ်နေရာမှာပဲပြပြတင်းတင်းတဲတဲနဲ့သွားလို့လာလို့ကတော့အစဉ်တော်တော်ပြည့်တယ်အဓိကကတော့အဲ့ဒီ
တင်ငန်းဝတ်တဲ့ပုဂ္ဂိုလ်များကနေပြီးတော့မှစစ်စစ်နဲ့ကြကြနန်းနာဖြစ်ဖို့ပဲလိုတယ်အဲ့တော့ဒီတန်ခါဆိုတဲ့နေရာမှာလဲအသွင်တန်ခါအကျင့်တန်ခါစရဏတန်ခါအသွင်တန်ခါအကျင့်တန်ခါပြီးတဲ့အခါကျတော့ကျင့်စေအရိယာတန်ခါနဲ့ကျင့်ပြီးအရိယာတန်ခါလို့တန်ခါက၄မျိုးရှိတာဟုတ်အဲ့တော့တန်ခါဆိုတဲ့အဓိပ္ပာယ်ကတန်တုဋ္ဌံကိလေသေဟိန္တတိတိတံကောတဲ့တန်တုဋ္ဌံကောင်းစွာမွန်စွာကိလေသေကိလေသာတို့ကိုဟိန္တတိပတ္တတဤဣတိတတမတို့ကြောင့်တန်ကောတန်ခါမြည်ဤကိလေသာပေတကြောင့်အလုပ်ကိုလှုပ်တတ်လို့ပါတယ်လေတန်ခါတို့အလုံးသောမိဘညီကောင်မောင်နှမများသူတော်ကောင်းတို့ဟာဗုဒ္ဓဘာသာအဲ့တော့ဗုဒ္ဓဘာသာစတင်ဖြစ်ပေါ်လာရခြင်းဗုဒ္ဓဘာသာအဖြစ်ခံရခြင်းအဲ့တော့ဗုဒ္ဓဘာသာလို့သတ်မှတ်လိုက်တယ်ဆိုတဲ့ကောကဘာကြောင့်ဒီပုဂ္ဂိုလ်ကိုဗုဒ္ဓဘာသာဝင်ဖြစ်သတ်မှတ်လဲလို့မင်းရင်နှလုံးသားထဲမှာတရဏဂုံ၃ပါးတည်ကိန်းနေလို့ပြောပါလေဟာဒါဖြင့်ဒုတိယကောင်းတွေကဘယ်ဘာသာဝင်တော့ဒါဖြင့်ဗုဒ္ဓဘာသာဘယ်အချိန်ကစဖြစ်တော့တရဏဂုံ၃ပါးတည်ကိန်းတဲ့အချိန်ကစဖြစ်ပြောပါလိုက်အဲ့ဒါတရဏဂုံ၃ပါးထဲမှာဘုရားတရားတန်ခါရဲ့လို့မပါဘူးလားခိုင်ဘုရားနဲ့တရားပေါ်မှာဉာဏ်ရှင်းပေမဲ့တန်ခါပေါ်မှာဉာဏ်ရှင်းဖို့လည်းလိုတယ်နော်ဒါဖြင့်တန်ခါဆိုတာဘာပြောတယ်လဲမေးကိလေသာပတ္တကြောင့်အလုပ်ကိုလုံတတ်လို့တန်ခါပြောကိလေသာပတ္တကြောင့်အလုပ်ကိုလုံတတ်လို့တန်ခါပြန်ပြောကိလေသာပတ္တကြောင့်အလုပ်ကိုလုံတတ်လို့တန်ခါဒီကိလေသာပတ္တကြောင့်အလုပ်ကိုလုံနေတဲ့အတွက်ကြောင့်မလို့လည်းပဲအားလုံးကယူသေးကြတာလေးစားကြတာမျက်နှိုးကြတာဟုတ်လားဒါပေမဲ့ကိလေသာပတ္တကြောင့်အလုပ်ကဘယ်အလုပ်တွေလဲလို့မေးတဲ့အခါကျတော့ကိလေသေမာရဏောနိဗ္ဗာန်ဂစ္ဆတိတိမကောပါဠိကတလို့လာတာကိလေသေမာရဏောကိလေသာကိုပတ္တတာနိဗ္ဗာန်သို့ဂစ္ဆတိပို့ဆောင်တိုင်းဣတိတတမထိုးကြောင့်မကောမဲ့မြည်ဤကိလေသာကိုပတ္တပြီးနိဗ္ဗာန်ကိုပို့ဆောင်နိုင်လို့ဘာခေါ်တာလဲမဲ့ဘာခေါ်တာလဲမက်ကင်လို့တို့အားလုံးကြားဘူးတယ်နော်ဒါယောဂီတွေပြောလဲပြောနေတာပဲလေမက်ကင်ဆိုတာဟာမက်ကင်ဆိုတာဘာပြောတာလဲကိလေသာကိုပတ္တပြီးနိဗ္ဗာန်ကိုပို့ဆောင်နိုင်လို့မဲ့ပြောကိလေသာကိုပတ္တပြီးနိဗ္ဗာန်ကိုပို့ဆောင်နိုင်လို့မဲ့နောက်တစ်ခွန်းလောက်ကိလေသာကိုပတ္တပြီးနိဗ္ဗာန်ကိုပို့ဆောင်နိုင်လို့မဲ့ဘုံဘုံတို့ရဲ့ဗုဒ္ဓဘာသာတော်တော်များများဟာဘာသာရေးနဲ့ပတ်သက်တဲ့စကားလုံးတွေကိုပြောပြီးမှကိုနားမလဲတာတွေအများကြီးပဲသာသနာဆိုတဲ့စကားလုံးတော့ပြောတာပဲဒါသာသနာဘာမှမသိဘူးအရိယာဆိုတဲ့စကားလုံးသုံးတာပဲအရိယာဘာမှမသိဘူးကဲတော်မျိုးဖြစ်နေတာဗုဒ္ဓဘာသာတော့ပြောတယ်ဗုဒ္ဓဘာသာဘာပြောမှမသိဒီလိုမျိုးဒါကြောင့်အားလုံးကိုသင်နေရတယ်မက်ကင်လို့ပြောတယ်မက်ကင်ဘာပြောမှမသိဘူးမြန်မာလိုတန်ခါတော့ပြောတယ်တန်ခါဘာပြောမှမသိဘူးဆိုတဲ့အခါကျတော့အဲ့လိုမသိတဲ့အခါကျတော့လည်းပဲယောဂီတို့ကိုကစစ်စစ်မှန်မှန်ကိုယ့်ဘက်သူကမသိအတုအယောင်တွေရဲ့စားပေါက်တွေဖြစ်လာမှာပဲဟုတ်လားဒါကြောင့်တန်ခါအစစ်အမှန်ကိုသိချာကြည့်လို့ရှိရင်ကိလေသေတန်တုဋ္ဌံကိလေသေဟိန္တတိတိတံကောကိလေသာပတ္တကြောင့်အလုပ်ကိုလှုပ်တတ်လို့တန်ခါဒါကိလေသာပတ္တကြောင့်အလုပ်တွေကဘာတွေတော့ပရိယတ္တိပฏิပါတိဟုတ်လားဒါကြောင့်ပရိယတ္တိလုပ်ငန်းတွေပฏิပတ်တိလုပ်ငန်းတွေအာစာတင်နဲ့စာချတယ်အစာဆိုတာလည်းပဲရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူတဲ့ဓမ္မခန္ဓာပေါင်း8000လေးတော်သုတ်ဝင်ပြီးဒီမှာနိကေ9ရက်ပိဋက3ပုံကမ္ဘာငြိမ်းချမ်းချောင်းမြတ်ဓမ္မအတိတရားတွေသာသနာကမ္ဘာလောကကြီးကိုဖြန့်ကျက်ပေးနိုင်ဖို့မကွယ်မပအောင်ကာကွယ်ထိမ့်သိမ်းစောင့်ရှောက်တင်ယူမှတ်တမ်းကျင့်ကြံကြုတ်ကုတ်ပွားများအားထုတ်နေတယ်အဲ့ဒီအလုပ်တွေလုပ်နေတာဟာကိလေသာပွားချောင်းအလုပ်တွေလားကိလေသာပယ်တတ်ချောင်းအလုပ်တွေလားဒါပေမဲ့အဲ့ဒီအလုပ်တွေမှန်တယ်များကလည်းအမွေစကားနဲ့ပြောရင်ဘာအမွေလဲမေးတော့ဓမ္မအမွေရဲပြောဘာအမွေပြန်ပြောပါဦးဓမ္မအမွေဟောပစ္စည်းလေးပါသင်္ကန်းစွမ်းကြောင်းဆေးဆိုတာကတော့အာမိတအမွေဘာအမွေလဲအမွေဘယ်နှမျိုးပါလဲအဲ့ဒီအမွေနှမျိုးမှာယောဂီတို့ရေဖယားရှိကိုရမြတ်ကြီးတကယ်ရစေချင်တာကတော့ဓမ္မအမွေဟိုဉာဏ်ပြည့်တက်ပြီးဉာဏ်ဖြတ်နေသူဖြက်စီးလွန်မြောက်နိဗ္ဗာန်ရောက်ဖို့
Tantaramata Minina Mose Yadahe Dahe Kating Bedana Dabe Tenzita Mi Parame Masiri the Kugu Tere or Chang Saute, Ain Saute, a Saudi Guzada Dama or Luada, the Saudi Atami Lily Nyan Suramalula Nyan Suralure. The Saudi people love the Nyango and maybe you are the Payate Sutavaso. Payade a Kajara Nyani Badina same bit of Mamadon La. I don't add, or Payale, Tabi Tiro Ribadi, Semura, the Colon Timbi, so a Din Yango did I Tala, Pelaidala. Madame Yansena, go Guebola, City Pimia Dwella. David A. Pimia, Type Pimia, City Pato Pimia, Passayara. Nyansura, Konabo, Mikobo, Go Guebo, Sena Mobuno. Did I make Yogido Poniro? Tengan Swan Chow say so that busy liver hale, Nyane today. Ari busy liver go maybe no Madoga Bale, Tilaso, Tamari, so the Pina, so that they are in a knee, and Toda Badime, Toda Badibo, Takada Gamime, Takada, and Nagamime Aratapo. He Aradam Aratapo, so that Dilida, Petaya, Ni, a bit of Napango, Yamapuna, Adwe. Hola, Ara Neighbor do the CDG. This are the Madu the CDG. We better Nyan do the CDG. Teta 9 Buyad. In Alona Nyan Paya 10 9 Budre. Tingan Swan Chang CBC Parome. Nyan. Bale. What did I make to the Rogamiaga leve? Ekudo Kamu Bavana Asuri, a Lulon Namudre. And to Ragano Pomono, Gushina, swing way and Osa busy, oh, ain't that Tami Mimi Tito Tapia. Alona Pawenti, the sheet the man, a yaw to top man, you see, Alolo, Barino, Nyane, Barino he. Tantaramata Minina Mose Yadahe, Kating Bedana Be, Tenzita Mi Barame. I don't Nyango, Nyan Tama Count, Nyango Gogo the Apsila, Macauno. Halai, I don't Babylado, Amida Amwene, Dama Amwe, Amwe Banamule. The Amida Amugo, Nomi Swalamida Kadra Mahate Darumianji. Oh, Dunamalia do that Tangangli, to Mongi Lara Mongi, than the Mali Tawadu Yata Tangali. I don't Mongi did the Galico, we oh, Bidoli, or Nanamali, Manapian Jalashi, Mososa Trapiva, no, Chimia Piva. Coming animali coming, Tana Tangali Vita. Or is it what this Agadaban cause the Jambaran do we? And I know the Gradina Mahatina Misuna. Taking the Yadra, Kupani, Bechi, Becala, Benia, Bayoga, and Belute Mabudito. Mati Rubia, Guido Lemasang and Sandole, Guigin, oh, Kanda Yellow Shila, a Chemi, Medina Latinella. Ayukina, Kamakina, Ubayakina, Ubisicare, Taking the Yard Limu Shide. Hey, taking the Yabanamio. Ayukina, the Dan Colutira, Lemshulai. Kamakaya can Colutira, Lemshula. Shide. The Dan Conway Taking, can Conway Taking. Ubeye Kayena Sura, at that swan can swan, Napasong Kong Yu Taking, or at that sun can swan, no? Masia that she said, goes and Tiramura Pola. And at that swan can swan, Napasong Kong Yu Taking, Taka Upisi the car, the Hotumia Lechene, Taking, Macama Lutia, Kati Lutia, Asadi Abimoli, Tumia Luchan Tapia can Lutia, and Tara Ubisi the car. I take up you get a chaunt yari, Hola. Daria, Baluma Shanglu Telu Mayan and the Ita. Tadam Shema Mogalanidama, Kai, a may a pay Messinaku and Lemia Saramiba Napiago, Nese Tapia Kere Due, Nese Yanek Edra to Yahanda Pete a Chinama, Koda Naya, Yanet Tapia Chingum Kayaula. To the Yanda Midiga, Nataka, Kinasi, Andrayo Kato. Payana, Dunia legend at the Utoza, Mushibu. A Dunia legend of Matthew, Dabi Melebe, which wish in or Kayame. Which wish in or Malay, Chori Mago Piano, Yuri Mago Chiluya. Kai, do I know my Pomu Lenira? And our Kudanga guide lots of the Babikwa, Luaja Bazu, Pitaka Baro, Tulubia. And through Babi Surama and Shima Mokalanga. Ayu Palaka Palatma, Pian Wensa, chops up with my Payashi, Kuramajia, Jua.
ကြွတော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုတောင်းပန်နေဟာအရှင်ဘုရားကဆရာတပည့်တော်ကတပည့်ပါဗျာအရှင်ဘုရားနဲ့တပည့်တော်သာသနာပြုတဲ့တက်တန်းတစ်လျှောက်မှာတပည့်တော်မှာအပြစ်အနာစာများရှိတဲ့တိကံခွင့်လွှတ်တော်မူပါဗျာဟောဒါကကောင်းကင်ပြန်ကြွကောင်းကင်ကြွတော့မှတကုပြရိယတွေပြားပြီးခါလူဒီမြေပြင်ကိုပြန်ဆင်းပြန်ဆိုဘုရားရှင်ကိုရမြတ်ကြီးရဲ့ခြေပမိုးတော်သူ့နှစ်ဖူးတော်နဲ့တိုက်ပြီးတော့မှမြတ်စွာဘုရားကိုဝန်ချတောင်းပန်ပြီးတော့တခါပြန်ပြီးတော့မှကောင်းကင်ပြန်တဲ့တကုပြရိယတွေပြားတခါပြန်ဆင်း3 ချိန် 3 ခါတောင်းပန်ပြီးတဲ့အခါကျတော့မှအဲ့ဒါတခါလည်းနောက်သက်သုဒ္ဓအကျင့်ကောင်းကင်မှာတက်ပြီးတော့အဲ့ဒီမှာနဲ့တေဇောကတိုင်းနဲ့တေဇောဓာတ်တော်အဋ္ဌာနဲ့လောင်ကျွမ်းပြီးတော့မှဓာတ်တော်မူတော်တွေကြားလာတယ်ဆိုလိုချင်တာကဝိကျွေးရှိရင်ဖျားတောင်ရှောင်လို့မရဘူးယဟန္တာရောရှောင်လို့ရမှာဒါကြောင့်မလို့ဖြစ်လာတဲ့ပြဿနာဟိုလူအပြစ်တွေဒီလူအပြစ်တွေဟိုလူပုံချဒီလူပုံချဟိုလူတိုက်ကဒီလူတိုက်ကဟိုလူစော်ကဒီလူစော်ကဘယ်တော့မှမပြီးနိုင်တဲ့ကိစ္စတွေဟုတ်လားဟိုလူတန်တရားဝင်ဒီလူတန်တရားဝင်နဲ့ဒါဘုန်းကြီးတို့ဗုဒ္ဓဘာသာရဲ့ဘာသာရေးရှုထောင့်ကပြန်ကြည့်မယ်ဆိုလို့ရှိရင်တော့အကြောင်းဖြစ်ရင်အကျိုးဖြစ်မှာအကြောင်းချုပ်ရင်တည်မှုအကြောင်းတရားပန်လာရင်ဒီမှာပဲအတိတ်ကအကြောင်းတရားပါပြီကိုဗျာငငယ်ရွယ်နဲ့တရားမဲ့အကြောင်းတရားပါရင်ငငယ်ရွယ်နဲ့ကိုတည်တာပဲသူပြုခဲ့တဲ့ကံတတိလေကပပေလည်းမတတ်နိုင်ဘူးမမေလည်းမတတ်ဘသူမှဘာမှမတတ်နိုင်ဘူးကိုကပါလေကံကောင်းဆောင်ပြီးတော့မှကံအားကိုးခဲ့တာကိုကံအားကိုးခဲ့တဲ့အခါကျတော့ကံကမင်းကအလောက်အားကိုးရင်ကဲရောမင်းကံတတိတိုင်းကဲကွာမင်းခန္ဓာကံတိုင်းအကျိုးပေးကွာရောမင်းအသက်ရှိနေကွာမင်းအသက်တူတူနေကွာဟောကိုကကံအားကိုးပြီးတော့ကံဖြတ်ခံရမှာပဲဒါဖြင့်ကိုစိုးကိုပိုင်ဆိုတဲ့တခင်စိတ်ဆိုရင်တော့တို့ကညံအားကိုဘာကိုကံအားကိုရင်တော့ကြုံဖြစ်နေမှာပဲကံအားကိုရင်တော့တခင်ဖြစ်ချင်တော့ဘာအားကိုရမလဲကံဆိုတာသူပြုသမျှနှုရတာနော်ကံအားကိုရင်တော့သူများနှာခေါင်းနဲ့အသက်ရှူရတယ်လို့ပဲညံအားကိုတဲ့အခါကျတော့မှကိုစိုးကိုပိုင်နဲ့ဘလောက်တိညံကဘလောက်တိအားကိုလို့ရလဲဆိုရင်ဓမ္မိကဥပါဒကာတို့များသုရစိတ်ကြကနေပြီအဲ့ဒါတန်ဃာတော်အရှင်မြတ်တွေကိုပင်အရှင်မြတ်တွေဟောကြားတဲ့သစ္စာတရားခန္ဓာညောင်းတရားတွေသူနာကြားတယ်နာကြားပြီးတဲ့အခါကျတော့အဲ့မှာနာကြားနေဖြစ်ပြမဲ့ရှုမှတ်ရင်ကလို့ဖြတ်ဆိုတခါတဲ့မရဏတနာဆိုတာဟာဆိုလဲဆိုရတခါတဲ့နတ်ပြည်6တက်ကနိုင်တာ6တက်ကသူတာတပါငိုက်တာတပါနဲ့လာလူနာဒီမှာတန်ဃာတွေကတရားဟောနေတော့ရှိတယ်သူကဖြတ်စုမျောသွားတာလေဟောတော့အိမ်ခေါင်းရင်းကနေနတ်သားနတ်သမီးတွေကလာပြီးတော့မှသူ့ပြတာတပါကတာတပါနဲ့လာလူဒီမှာတရားနာလို့မပြီးသေးဘူးအဲ့ဒါနဲ့သူကတတိလေးနဲ့လည်းပြန်နေကြဇမအောင်တော်ကြဇမအောင်တန်းကြဇမရက်ကြဇမအောင်တိတ်တိတ်လေးနေကြဇမမသူပြောတာကဒီမှာသူတရားနာလို့မပြီးသေးလို့နတ်သားနတ်သမီးတွေကိုတားနေတာအဲ့ဒါဒီကတရားဟောနေတဲ့တန်ဃာတော်တွေကိုသားတွေသမီးတွေကဖေကရက်ခိုင်းပြီပဲတန်ဃာတွေကလည်းတို့ရက်ခိုင်းပြီပဲဆိုတော့မှအဲ့ဒါသားတွေသမီးတွေကလည်းတန်ဃာတွေကြည်တန်ဃာတွေသားတွေသမီးတွေကြည်ပြီးတော့သဘောပေါက်တာနဲ့တန်ဃာတွေကပြန်ကြွသွားတယ်ပြန်ကြွသွားတော့အဖေရတတိလည်းပြန်လဲလာတော့သမီးတို့သားတို့တန်ဃာတော်တွေကဖေဖေရဲ့တဲ့ဖေဖေခုနကတန်ဃာရက်ပါတော့တော်ပါတော့တန်မာတော့တိတ်တိတ်ကလေးနေကြတာမှမဆူကြပါနဲ့လို့ဒါဖေဖေကအဲ့လိုပြောတော့သမီးတို့သားတို့တန်ဃာတော်တွေကလည်းသဘောပေါက်တော့ပြန်သွားတယ်သမီးတို့သားတို့ဖေဖေကအဲ့ဒါပြောတာမဟုတ်ဘူးသမီးတို့ရဲ့ဒီမှာဖေဖေတရားနာလို့မပြီးတော့အိမ်ခေါင်းရင်းကနေနတ်သားနတ်သမီးအလိုက်မသိတွေးတတ်တယ်ပါငါတတ်တယ်ပါအဖေလာခေါ်နေတာအဲ့ဒါဘုန်းကြီးအဖေကပြောတာကနေအောင်ငါတန်ဃာတို့တရားနာလို့မပြီးသေးဘူးနေအောင်တိတ်တိတ်နေကြငါဒီမှာတရားနာနေတယ်လို့သူတို့ကိုပြောတာဖေရဲ့ကြောင်ကရနဲ့ဘာတွေပြောနေတာတော့ဖေကြောင်ကရနဲ့ဘာတွေပြောနေတာမရဏတနာဆိုတာကဒီအဖေဓမ္မိကဥပါဒကဆိုတာသားတွေသမီးတွေကမရဏတနာဆိုတာမဟုတ်တော့ဘယ်မြင်မှာတော့မြတ်သားတို့သမီးတို့ကလည်းဖေကြောင်ကရပြောတာမဟုတ်ဘူးဖေကအမှန်တိုင်းပြောတာဘုန်းကြီးတို့ဒီလာရှုကတခါကြီးဥထွန်းရွှေဆိုတာရှိတယ်ဒါဘုန်းမောကုဝိပဿနာအဖွဲ့ခွဲပေါ့နော်ဒီလာရှုမောကုဝိပဿနာအဖွဲ့ခွဲတကယ်ကျောင်းကသာသနာစသိရှိတာတို့သာသနာတိုင်ကဥထွန်းရွှေဆိုတာအဲ့ဒါတခါကြီးဆုံးကနေကြတော့ဘုန်းကြီးသွားပြီးတော့တရားဟောတယ်ဆိုရင်လေအဲ့တခါကြီးတခါတရားလေးနာနေနဲ့လက်ညှိုးလေးထောင်ထောင်နဲ့အမြဲတမ်းလက်ညှိုးလေးထောင်ထောင်နဲ့တပြုံးမှုနဲ့မျက်နှာလည်းကြည့်တခါလက်ညှိုးလေးထောင်ထောင်နဲ့
အရှင်မရတဲ့တပည့်တော်တယောက်တည်းတရားနာတယ်မထင်နဲ့နော်တဲ့အရှင်မရကောင်းကောင်းဟောတဲ့တပည့်တော်တယောက်တည်းတရားနာနေတာမဟုတ်ဘူးနော်တဲ့ကြည့်လိုက်တော့အခန်းနဲ့သူနဲ့ကိုယ်နဲ့နှစ်ယောက်တည်းရှိတာအခန်းနဲ့မှာသူနဲ့ကိုယ်နဲ့နှစ်ယောက်တည်းရှိတာအဲ့ဒါသူပြောရှင်မရနော်တဲ့အရှင်မရနဲ့ပြောနှစ်ယောက်တည်းတရားနာနေတာမဟုတ်ဘူးနော်တဲ့အရှင်မရကောင်းကောင်းဟောတဲ့တကယ်ကြီးဟုတ်ပြီတကယ်ကြီးကျုပ်ကလည်းခင်ဗျခန္ဓာညောတရားပဲဟောမှာတပည့်တော်လည်းဒါပဲနာကျင်တာဗျာဘုန်းကြီးတို့ကဒါကြောင့်မလို့ဒီလူမတွေတွေ့တယ်ဆိုလို့ရှိရင်ဘုန်းကြီးကဓမ္မနုပဒနာရှိပွားနည်းကိုအဓိကထားဟောပေးတယ်ဘောဇင်တရားဘောဇင်ခုနှစ်ပါးပေါ့နော်အဲ့ဒီတရားကြက်ကြက်နာဘုန်းကြီးဟောပေးတာအလုံးမတန်ကျေးဇူးများတဲ့တရားတွေကကဲကောင်းပြီအဲ့တော့ဟိုဓမ္မိကဒါယကကြီးကလည်းဩသားတို့သမီးတို့တိမမသိပဲကိုကွနေပေါင်းသားကြီးမင်းအိမ်မှာဘယ်ပန်းကုန်းဒီပန်းကုန်းလေးပါလည်းများရှိသလားအားရှိပါတယ်အဖေအစင်းနဲ့ခွန်ပြတာရရှိပါတယ်အဖေပြဆန်းကွယ်ပန်းကုန်းလေးတိထားတဲ့ပန်းကုန်းလေးပါအေးဟေးသားတို့သမီးတို့မင်းတို့နတ်ပြည်6တက်ဘယ်အထက်အကောင်းဆုံးလို့များသားတို့သမီးတို့ကြားဘူးတော့ကွယ်ဘဘရဲ့တုတိတနတ်ပြည်အကောင်းဆုံးလို့ကြားဘူးတယ်ဟဲ့ဘာဖြစ်လို့တုတိတနတ်ပြည်အကောင်းဆုံးလို့ကြားဘူးလားလို့ဘဘရဲ့တုတိတနတ်ပြည်မှာကြတော့ဟိုဓမ္မတာလယံဇယရှိတယ်လေဟိုအနာဂံမြမကြီးတဲ့တပတ်တစ်ခါစိုးသလိုစင်းပြီးတော့မှသစ္စာတရားခန္ဓာညောက်တရားတွေဟောပြီးတယ်ဒါကြောင့်မလို့အဲ့ဒီဟိုနတ်ပြည်6တက်မှာတုတိတဟာဟိုသောတာပန်နတ်သားနတ်သမီးတွေအရိယနတ်သားနတ်သမီးအများဆုံးမိတင်းချစ်တည်တဲ့ဒေသဟာလဲတုတိတနတ်ပြည်လို့ဒါကြားဘူးပါလေဥက္ကံအောင်အားကြစရာကြီးနော်နော်မေတ္တာတို့ဟလာအားလုံးမေတ္တာစိန်တို့အဲ့ဒါနတ်ပြည်တော်မှာကိုပိုင်ကိုဆိုင်ရွေးချက်ကိုရှိတယ်အဲ့တော့ကဲတကယ်ဒါဖြင့်သားတို့သမီးတို့ရဲ့ဖေဖေလိုက်မဲ့တုတိတနတ်ဥစွန်၌အင်းပန်းကြီးချိတ်ပါစေသာကဲငါသားမြောက်လက်ဆံကွာပန်းကိုခါတဲ့ပန်းကိုမြောက်လက်ပန်းလေးကပြူးတက်သွားဟောခါတဲ့နတ်ပြည်6တက်ကလာကျွနဲ့နိုင်ထားဦးအဲ့မှာ6ဆင်းရဲ့တုတိတနိုင်ထားဦးမှာပန်းကုန်းချိတ်ဆိုလိုချင်တာကဓမ္မအမွေဆိုတဲ့ဖြစ်ပြမဲ့ကြိုက်တဲ့သစ္စာအမွေဝိပဿနာအမွေဝိပဿနာဉာဏ်နဲ့သိတော့မယ်ဆိုတဲ့ပုဂ္ဂိုလ်ကိုဖြစ်ချင်တဲ့ခန္ဓာကိုစိုးကိုပိုင်တယ်သတုမာရဇိကတောင်းတဲ့ယာမတုတိတာနိမလည်းပြရနိပိတာဝတ္တဝတိဘယ်ပုံကြိုက်တယ်လဲပြောကြိုက်တဲ့ပုံသူကိုယ်တိုင်ရွေးချယ်ပိုင်ခွင့်ရှိတယ်ကံသမားကအဲ့လိုရွေးချယ်ပိုင်ခွင့်မရှိဘူးဖယားတဲ့ကျောင်းဆောက်သားရှင်မျိုးသမီးနာသာကုသိုလ်လေးကိုတတိယပြီးတေလို့နတ်ပြည်နမိတ်တော့ထင်ကောင်းထင်ရင်ထင်မယ်အဲ့လိုရွေးချယ်ပိုင်ခွင့်မရှိဘူးဟောဖြစ်ပြမဲ့ကြိုက်ထားတဲ့ပုဂ္ဂိုလ်ကျတော့တေချာပေါင်းနတ်ပြည်လည်းပဲမြင်ရတယ်ကိုကြိုက်တဲ့နတ်ပြည်ကိုရွေးချယ်ပိုင်ခွင့်ရှိတယ်အဲ့ဒါညံရှင်းလားရိုးရိုးတမကမ္မဝဇ္ဇကုသိုလ်နဲ့မဲ့ကုသိုလ်ဒါကွာတယ်ယောဂီတို့ရှင်းလားဒါကြောင့်မလို့အားလုံးကိုတော်တော်ကြွားချတာပဲဒါကြောင့်သူတော်ကောင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအနုပ္ပန္နနံကုသလနာဥပ္ပါဒါယဝါယမောအနုပ္ပန္နနဟိုတတန္တရာလုံးကမဖြစ်ပေါ်ဘူးတော့ကုသလနာဓမ္မနာမဲ့ကုသိုလ်ကိုဥပ္ပါဒါယဖြစ်ပေါ်လာအောင်ဝါယမောကြိုးစားလက်ချက်စမ်းပါဟိုတတန္တရာလုံးကယောဂီတို့ဘုန်းကြီးတို့မဖြစ်ဘူးတဲ့ကုသိုလ်ကဘာကုသိုလ်လဲမဲ့ကုသိုလ်ဘာကုသိုလ်လဲဘုရားတဲ့ကြောက်ဆောက်သားရှိမသမီးနတ်သားတဲ့ဟိုကုသိုလ်ကတော့သူတော်ကောင်းတို့ဘုန်းကြီးတို့အားလုံးမလုံလားလုံခဲ့ငါလုတ်ခဲ့လို့လည်းအခုလူခန္ဓာမရဘူးလားအခုလူခန္ဓာရတယ်ဆိုတော့ကအာကုသိုလ်ရဲ့အကျိုးပဲလားကုသိုလ်ရဲ့အကျိုးပဲလားကုသိုလ်ရဲ့အကျိုးပဲဒါပေမဲ့ကံကောင်းမိသားပဲပေါ့တို့တော်ကောင်းနေဘာကောင်းမိသားကံကောင်းမိသားပုဂ္ဂိုလ်တွေကဘာကောင်းအောင်လုပ်ရမှာလဲဓမ္မလူဘအထိပ္ပယ်ရှိမှာပေါ့ငါကံကောင်းပြီးတော့မှလူဘရောက်လာတယ်တော်တော့စားပြောပါမူရရှာရေးပွေရုံရင်ကံရင်နဲ့မွေးလာရှာစားနာပြဥသေးတိတိတိအသိတတ်တဲ့ဓမ္မအသိဉာဏ်ဘာတကူမှမသိဘူးဘတ်ဆိုသိကဲငရဲပြန်ကြသွားပြီအပယ်လေးကိုပြန်ရောက်သွားပြီလေရှုံးပြီကံအောင်အားလုံးသူတော်ကောင်းတို့ပွားပြီယာရုတွေဘယ်လောက်ပဲကြီးကြီးဂုံတွေဘယ်လောက်ပဲရဘွဲတွေဘယ်လောက်ပဲဖြစ်ဖြစ်ငါဘာတိုက်တာဘာနဲ့နေတာနေရကဲနောက်ဆုံးတည်တဲ့အခါကျတော့တိုက်ကြီးဘောကပုတ်ပွားပြီးတော့မှခွေးတည်စဉ်းစားဘွဲလက်မကြီးတစ်ခွေးတစ်ပိုက်ကြီးနဲ့တရိတ်ဆန်လို့သိလို့သေးဘွဲတွေကတော့အများကြီးချိတ်တာသိတော့ပုတ်ပွားစဉ်းစားဘုန်းကြီးတော်လူတော်ဖားတိလာတော့ရွေးမနေနဲ့သိမပုတ်ရှက်เสียကောင်းတာဗျာတို့ရင်စိတ်ရှက်เสียကောင်းတယ်နော်ရှက်တတ်ရင်ပေါ့နော်ရှက်တတ်ရင်အားလုံးသူတော်ကောင်းတို့ဘုန်းကြီးတို့ကလေကြံသူကိုအရှက်မခွဲစေနဲ့ဟုတ်လားငါသိရင်ဆုံးမသွတ်နဲ့
예예지 만나온 조사 신라이 하 맞아 때래가 저 손도부 묘래 소라가 고만 예지 무시대 보고 묘라 다음에 고만 예지는 담마 뭐 야다는 보고ဖြစ်မဲ့ကြိုက်သွားလို့ဟောနတ်ခန္ဓာလည်းအစာတို့ဖြစ်ပြီးသောတာပန်လည်းတီးပြီးဆိုကြတဲ့ကွာဘယ်လူပြည်ကဘသူဘဝဘညာစသည်အပြင်ငါကုသိုလ်ကောင်းမှုပြုတော့မှအမြဝရင်ကောင်းမှာပဲဆိုတော့မျောလင်းချက်တွေထားနေစရာလာနေစရာလိုသေးလားကိုမိုင်ဓမ္မအမွေရသွားတာဘာအမွေရသွားလဲဓမ္မအမွေရတယ်ဟိုမှာတိတ်တရံဘယ်ဓမ္မအမွေမရတဲ့အခါကျတော့တို့ညသေးကဒီလေနာယောဂါတွေကဒါဟိုလူဒီလိမ့်နဲ့လှည့်ရင်ကနေဟောသူ့နှမလေးလူကသင်္ကန်းလေးသွားပြီးတော့မှလက်ကလေးနဲ့တူဟာငါနှမလေးလူခဲ့တဲ့သင်္ကန်းငါမနဲ့ဆွမ်းစားသွားရအောင်မနှမလေးကပြောတယ်အော်မောင်ကြီးဟိုချီမြောက်ပေးပါအောင်ဒီသင်္ကန်းလေးဝတ်ပေးပါအောင်အော်အဲ့ဒီမှာတကတဲ့သင်္ကန်းလေးနဲ့လက်နဲ့ကန်တော့မှအော်ဒါနှမလေးလူခဲ့တဲ့သင်္ကန်းမနဲ့ငါဆွမ်းစားသွားရအောင်မငါနှမလေးလူခဲ့တဲ့သင်္ကန်းဆိုအဲ့ဒီသင်္ကန်းအာမိတပစ္စည်းဆိုတာဒီအမွေကြီးအာမိတအမွေပစ္စည်းအမွေအဲ့ဒါကြီးသွားဆိုတော့ဘာဆိုသိလဲသိရောကဲသင်္ကန်းချားထဲမှာဘာဖြစ်တော့ဟာသူများအကြောင်းကြောင့်သိတာဟေးတကယ်ဟုတ်တယ်ဗျာတကယ်ဒီတရားဟောတာအားငယ်လာတယ်ဗျာဟိုမှာသင်္ကန်းကြတဲ့ဘာဖြစ်တော့တန်းဖြစ်တာဟုတ်တယ်အခုမှဓမ္မရဏိရိတ်တာမြေတွေဖို့မြေတွေတူးမြေတွေနှုတ်တော့ပေါက်ပိုက်နေရိုက်နေဒီဘုန်းကြီးနေပူချက်တဲ့သွားကြည့်တယ်ဘတ်ဆိုများသိသွားလို့ကတော့တွေ့ကြည့်မြေကြီးတဲ့တီကောင်းကြီးများဖြစ်နေမလားမသိဘူးတဲယုံရတာမဟုတ်ဘူးယောဂီတို့ရဲ့သိချင်းတရားဆိုအချိန်ပြမသိနိုင်လားသိနိုင်လားသိနိုင်တယ်ဒါကြောင့်မလို့တို့အားလုံးဟိုသားကကရောထားဒီသမီးကကရောထားအခါကြီးရဲ့ကြီးဝါဆိုဦးတို့တရင်ကျွတ်တို့မဲလာမယ်လေတရင်ဟိုနှစ်ဆန်တရနေတို့လာပြီးတော့မကရောလားကရောလားကရောတော့အဲ့ဒီအင်းကြီးတွေအဲ့ဒီဝတ်စုံတွေအဲ့ဒီအစတွေဟာမချုပ်နိုင်မပြုတ်နိုင်မလားကြည်တော့သမီးလေးကကရောထားသမီးကြီးကကရောသားကြီးကကရောထားကြည်တဲ့ဘတ်ဆိုသိလဲသိရောကတ်အဲ့ဒီအင်းကြီးစားအဝတ်စားကြားထဲမှာဘာကြီးဖြစ်တော့ပိုးဟာဖြစ်လို့ဖြစ်ကျဘိုးဖြစ်လို့ဖြစ်တန်းဖြစ်လို့ဖြစ်နေဘယ်ရမလဲကိုယ့်လက်တန်းပြောတော့သူတို့လည်းပိုးဟာတော့ပြောထားအောင်မရမှာဒါမှပဲသားပဲကြည်အမေတန်းဒါမှကြည်မှာစဉ်းစားအမလေးအပူဇော်ခံတော့အပူဇော်ခံတိုက်တဲ့ဂုံရှိဖို့လည်းမလုံးလားလို့သလားဟိုမှာအာမိတပစ္စည်းတွေနဲ့ကြိုင်ဒါကြောင့်မလို့ဒီမနေ့ကလည်းဘုန်းကြီးပြောခဲ့ပါတယ်သားသမီးကလည်းမိဘကိုဝတ္တရားရှိတဲ့အတိုင်းခိုင်မိဘကိုပြန်ပြီးတော့ကျေးဇူးဆက်ဖို့ရတော့မနေ့ကမဟုတ်လားဟုတ်လားမြင့်မို့ရွှေတောင်မိဘကျွေးကိုကောင်းစွာဆက်ပေးဝချေချေတဲ့ဒါကြောင့်မလို့သားသမီးကမိဘကိုပြန်ပြီးတော့ကျေးဇူးဆက်တာဟာလည်းပဲမင်္ဂလာတစ်ပါးတဲ့အဲ့တော့ကျေးဇူးဆက်တဲ့နေရာမှာအာမိတနဲ့ကျေးဇူးဆက်ခြင်းဓမ္မနဲ့ကျေးဇူးဆက်ခြင်းအာမိတနဲ့ကျေးဇူးမနေ့ကဘုန်းကြီးပြောခဲ့တယ်ဟိုစွန့်ခံလို့တော့ကျွေးတယ်အမိကိုလက်ရအဖကိုလက်ဝဲကိုင်ချီဆွဲလျက်သက်ဆုံးတရားဖေဖေနဲ့မမေကိုပခုံးပေါ်မှာတင်းပြီးတော့အသက်တရားလုံကျွေးတော့မွေးတော့လဲဒီပခုံးပေါ်ကရေမိုးချုပ်ပြီးတော့ဒီပကုံးမောကဟာလိုက်အညစ်ကြေးစွန့်တော့ဒီပကုံးမောကစသည်အပြောအနှစ်တရာလုံးပကုံးမှာတင်းပြီးတော့ပြုစုပါဒါတောင်မှမိဘကိုကျေးဇူးဆက်ရမရောက်သေးဘူးတဲ့သားသမီးရဲ့ဝတ္တရားတဲ့သားသမီးရဲ့ဗါတဲ့ဒါပေမဲ့ကျေးဇူးဆက်တယ်ဆိုတာဘယ်ဟာကိုပြောတာလို့မေးတော့ဒါနမလုပ်ချင်တဲ့မိဘကိုဒါနလုပ်ချင်လာအောင်ဟောကံနဲ့ကံရဲ့အကျိုးကိုမယုံကြည်သေးတဲ့မိဘကိုယုံကြည်လာအောင်ဟောတရားတရားမရှိတဲ့မိဘတရားတရားရှိလာအောင်ပြောတာသီလနဲ့မလုံခြုံတဲ့မိဘကိုသီလတွေလုံခြုံလာအောင်ဟောယုံနာမသိတဲ့မိဘကိုယုံနာနေသိလာအောင်ဖြစ်ပြမမြင်သေးတဲ့မိဘကိုဖြစ်ပြတွေမြင်လာအောင်သစ္စာမသိသေးတဲ့မိဘကိုသစ္စာတွေသိလာအောင်ဟောအယူဝါဒမှားယွင်းနေတဲ့ဓာတ်ကိုယ်ကွယ်နတ်ကိုယ်ကွယ်ကြက်ကိုယ်ကွယ်ကွမ်ရင်ဥတ္တိပွားလက်ချမင်းဆိုင်မှာဟာရိကရရှနာဘုရောမဟိန္ဒရာ39မင်းအဲ့ဒီမိစ္ဆာဒိဋ္ဌိအယူအစတွေနဲ့ဓာတ်ကိုယ်ကွယ်နတ်ကိုယ်ကွယ်အိမ်မှာအုံတန်လန်ဘာတန်လန်စင်တန်လန်နေနဲ့အဲ့လိုကိုယ်ကွယ်မှုတွေကမောက်ကမဖြစ်ပြီးတော့မှမိစ္ဆာဒိဋ္ဌိအယူရှိနေတဲ့မိဘတွေကိုတမာဒိဋ္ဌိအမြင့်မှန်မျက်လုံးရအောင်ဆောင်ရွက်ပေးနေတာဟာလေအဲ့ဒါဘာလို့တာလဲကျေးဇူးဆက်တာအစေပြအဲ့ဒါဓမ္မအမွေဘာအမွေလဲဟဲ့ဟောဒါအမွေဘယ်နှမျိုးပါလဲဟောအာမိတအမွေနဲ့ဓမ္မပြောပါလဲဟဲ့
ဒါကြောင့်မလို့ဖယားရှင်ကိုရောမြတ်ကြီးကတကယ်တမ်းယောဂီတို့ဘုန်းကြီးတို့ကိုတကယ်ရစေချင်တာကဘာအမွေလဲဓမ္မအမွေဘာအမွေလဲဒါကြောင့်သင်္ကန်းစွမ်းကြောင်းစေပစ္စည်းသေးပါဆိုတာကတော့သနကပြောကြလို့ဉာဏ်ပေါ့ဗျာဟုတ်လားဉာဏ်ပေါ့ဒီဉာဏ်ကိုနှိပြီးတော့မှတို့ကတကယ်နှလုံးသားတို့ကိုဉာဏ်ဖယားတည်နိုင်အောင်ကြိုးစားနှလုံးသားကိုဘာဖယားတည်နိုင်အောင်ကြိုးစားကျွေးတိချကတာနေမရကိုမြောက်စားချီးမြှင့်ဝတ်ကောင်းစေတဲ့ဟောလင်မလည်းလက်ဝတ်တရားရှိတယ်လို့မရမှလည်းမရဝတ်တရားမရှိဘူးလားလက်ဝတ်တရားမရဝတ်တရားအဲ့တော့လက်ဝတ်တရားမှလည်းမထီမကင်းအနေဥစ္စာမိစ္ဆာချင်းရှောင်းဝတ်စားစရင်မျက်နှိုးကျင်ငါအင်လင်ချစ်ရတဲ့လက်ဝတ်တရားဘယ်နှပါတော့ကြဲကြဲပြောပါတခါကြီးတွေလက်ဝတ်တရားဘယ်နှပါတော့ကိုစောလက်ဝတ်တရားဘယ်နှပါတော့ကဲပြောပါရမျိုးသားကြီးတွေပါပါတယ်တရား6တွေမဟုတ်ပါဘူးကဲအမျိုးသားတွေလက်ဝတ်တရားဘယ်နှပါတော့ပါတယ်တော့အဲ့ဒါတွေပဲလင်းနေကိုယ်တိုင်ကမှလက်ဝတ်တရား၅ပါးမသိမလင်ဘူးတဲ့ဘုံကပြောပြမယ်ဟုတ်တယ်ခါတဲ့ကိုငါရှာကျွေးနေရတာပဲမင်းတို့အိမ်ထဲနေပြီးတော့ဘာဖြစ်နေလဲမထင်မဲ့မြင်မလုပ်ပါနဲ့ဒါပြောတာမထင်မဲ့ခင်အနှင်းဥစ္စာဟောရှာလို့ကိုလို့ရတာလေဟောစီးနဲ့ကန်နဲ့ထိမ့်သိမ့်တောင်းအနှင်းရတယ်ဗန္နာကြီးဟလာအမလဲအပဥက္ခိုင်အောင်ရဲ့ကိုရေးအရာရှိရဘယ်သူလဲဆိုအမေတန်အမေတန်ကကိုရေးရာရှိသူကအမလေးအဘခိုင်ရဲ့ကိုရေးရာရှိအမေတန်အနိကဟုတ်လားအဲ့တော့အနှင်းဥစ္စာတဲ့သူရှိတဲ့ငွေလေးရှိမှဝင်ငွေလေးကဘယ်လောက်ထွက်ငွေကဘယ်လောက်သုံးငွေကဘယ်လောက်မိဖို့ကြောင့်ဈေးကဘယ်လောက်အခန့်ဈေးကဘယ်လောက်စတဲ့ဝေပန်မေတော့မှဒါဖြင့်သာသနာကြီးကိုဘယ်လောက်လှူလို့ရတယ်အမေလူမှုရေးကိုဘယ်လောက်လှူလို့ရတယ်လျှော်ဖြန့်ချီတော့သူဝိတရားဒါကဟုတ်လားဒါကြောင့်မထီမကင်းအနှင်းဥစ္စာမိစ္ဆာကျင်ရှောင်းမိစ္ဆာကျင်ရှောင်းနဲ့မိမိအိမ်သူတရားမှတပါFacebook ကလည်းခေးတွေမလုပ်ရဘူးတဲ့ဒီကကအလုပ်ကိုရှုပ်နေတာကိုတော့ခေးတွေရောခွေးတွေရောဘာတွေမှမသိဘူးညေးတွေရောဘာတွေတွေးကြည့်အဲ့ဒါကြောင့်မလို့ဒါမိစ္ဆာချင်းရှောင်းနဲ့ဝတ်စားစင်ရင်ပြောပါလေအမလေးဝတ်စားစင်ရင်ကိုယ်တိုင်ကနေတော့ဝယ်ပေးတာမျိုးတွေဘာလို့ညာလို့မလဲလုပ်ပေးရတယ်အပြင်ကနေပြီးတော့သူတို့ချက်စားတတ်တာပေါ့ဟုတ်တယ်မလားမေတန်ကွက်ကိုအိမ်မှာချက်စားလဲရတာပဲဒါပေမဲ့အဘဥက္ကအောင်ကအပြင်ကနေပြီးတော့မှပြန်လာတော့တန်းရေးဒါတန်းတော့မယ်ဘာလေးပဲပြပေါ့ဗျာတခုခုပေါ့နော်လက်ပြပဲပြပလာတာအကြခွေမဲခေါက်ဆွဲတခုခုလေးဝယ်လာလို့အိမ်မှာတနေ့ကုန်ချက်ထားတာအကုန်လုံးကအဘဝယ်လာလားဘယ်မှမစားမကောင်းဘူးညနိုးကျင်နဲ့ဗာလဲဟဲ့မကျင်နာလေးမသူတို့တခါတလေကြောက်လို့ရှိရင်သူတို့အမဲအိမ်အောင်မကြကြတော့တမီးသားပါတော့မေဒီမတွေမောင်းနေမဲလို့လုပ်တာအိမ်အောင်လဲကြတော့မင်းနေငါတွေဖြစ်ကုန်တော့ဒီလိုဖြစ်နေတာလောကကြီးဟုတ်လားတို့ကြတော့ရေချေးသိပြီးတော့ဖေကြီးတို့မေကြီးတို့မဲ့နားထောင်တော့တော်ကောင်းတာပဲသူရင်ချစ်မှုနဲ့သူပေါ့ဒါကြောင့်မထင်မဲ့မြင်မလုပ်ရဘူးတဲ့ဒါကြောင့်တဦးနဲ့တူရိုသေခြင်းလေးစားခြင်းမျက်နှိုးခြင်းတန်မိုးထားခြင်းဟာလည်းပဲဘာတစ်ပါးလဲဟဲ့မင်္ဂလာတစ်ပါးဘာတစ်ပါးလဲဟဲ့အမလေးယောဂဒါလည်းပဲမညံပညာနိဗ္ဗာန်ရောက်ကလင်ကောင်းမရနိဗ္ဗာန်သွားမရကောင်းလေနိဗ္ဗာန်ဝေအမေတို့လာတာဟုတ်ဗျာလင်ကောင်းမရမရကောင်းလေတသက်လုံးမကြောက်တဲ့အတန်နဲ့တခြားမှတ်ထားအခုသူတို့ကြားဘူးတာကဘာကြောက်လဲလင်းနဲ့မရရံဖြစ်ညာမရနဲ့လင်တေဟိုးဝင်ဘာရတဲ့ဓာများနေတာဗျာတယောက်တွေ့ရံဖြစ်နေတာဆိုရင်စဉ်းစားဘယ်နဲ့ချစ်လို့ယူပြီးတော့မှရံဖြစ်နေလို့ဘုန်းကြီးကရုံးကြီးရှောက်ပြောနေရမဟုတ်လေမင်္ဂလာတရားဟောမှာတော့အမင်္ဂလာလည်းပြောရသေးတယ်ဗျာဒါမင်္ဂလာရှိနေချင်တာဟုတ်ဗျာဟုတ်လားဒါအိမ်တွင်းငြိမ်းချမ်းရေးဘာငြိမ်းချမ်းရေးလဲကဘာကြီးငြိမ်းချမ်းမှုရောက်ကကြီးငြိမ်းချမ်းခဏထားအောင်ကိုယ့်အိမ်နဲ့ငြိမ်းချမ်းရေးကိုရအောင်လို့ဒါလင်္ကာလည်းလင်းဝတ်တရားနဲ့အညီပြဖို့မလိုလား
ဝတ်စားစရင်မျက်နှိုးကျင်တယ်မဲ့သားသမီးတွေပါလေဝတ်တာစားတာများကိုကစောင့်ရှောက်ပဲသမီးလေးဒီဝက်ကဒီနေရာဒါနဲ့မတော်ဘူးနော်ဟောငါသားလေးဒီဝက်ကဒီနေရာဒါနဲ့မတော်နော်ဒီလိုလေးနေဝတ်ရတယ်လို့ပြင်ပေးမပြင်ပေးရဲ့အမလဲတချို့များအမေကြီးကိုယ်တိုင်ကဘောင်းမီတို့ကြီးကာယအဖေကြီးကိုယ်တိုင်ကဘောင်းမီတို့ကြီးကာယနဲ့အဲ့တော့အဝတ်အစားကမတက်တဲ့အခါကျတော့ဒီအမေကြီးကဒီသမီးတွေမွေးတော့ဘောင်းမီတို့ကြီးကာယလုံးနေမှာတော့ကြည်ဒီသမီးအရွယ်ရောက်ရင်အချီကျုပ်ခေါင်းကြိုက်ထွက်လာမှာဗျာလားအမတာဟိုဝိစားစရင်မျက်နှိုးကျင်ဟောပါပြီးသားဗျာဝိစားစရင်နဲ့မျက်နှိုးကျင်ကျင်နာဟောပါလေကျင်နာအမေအပြင်ကနေပြမအမတ်တရပစ္စည်းတွေများမမဲဝယ်လာလို့ရှိရင်ကြိုက်တဲ့ပိုင်းတွေမကျင်နာဘူးလားကျင်နာလားကျင်နာတကယ်ကျင်တာသူတို့ဟဲ့ဒါကြောင့်မလို့လင်မလဲလင်ဝတ်တရား၅ပါးနဲ့အညီနေထိုင်မယ်ဆိုရင်အဲ့ဒါဘာလဲမင်္ဂလာဘာလဲဟဲ့မင်္ဂလာပဲအိမ်တွင်းမှုလို့တိမ့်ထုတ်သေးချာဟောလျော်အောင်ဖြတ်ချီပြည့်ရမမှုဟလိုက်မိစ္ဆာကျင်ကြောင့်ပြည့်ရမမှုအင်္ဂါအိမ်သူကျင့်အပ်စွာဟောကျင်စံဇနီးမယားတွေကျင့်အပ်တဲ့ကျင့်စဉ်ကလည်းဘယ်နှမျိုး၅မျိုးဒါဇနီးမယားမယားဝတ်တရားနဲ့အညီကြိုးစားဆောင်ရင်ပဲဒါမင်္ဂလာတစ်ပါးပဲဟုတ်လားဒါကြောင့်အိမ်တွင်းမှုလို့တိမ့်ထုတ်သေးချာအဲ့ဒါအိမ်တွင်းအိမ်တွင်းမှုလို့ဆိုတာအိမ်တွင်းတန်ရှင်းရည်အိမ်နဲ့လုပ်ငန်းကစားဝတ်စားတွေမလုပ်ရတယ်တပိတော့မှကိုယ်စနေမယားကိုငွေရှာဖို့အတွက်မျောလင့်ထားရင်အိမ်တော်ကြီးထေးသိမ့်ဖို့အတွက်လက်ဟာနေမယ်ဆိုတာကိုအမျိုးသားတွေနားလည်ပေးပါအိမ်တော်ကြီးကိုနိုင်နေထိမ့်သိမ့်စေချင်တယ်ဆိုရင်ဝင်ငွေရှာမဲ့အလုပ်ကိုချွတ်ယွန်းသွားမယ်ဆိုတာကိုအိမ်တော်ဦးစီးတွေသဘောပေါက်ပါဟုတ်လားသူ့တောင်းကိုတောင်းဆိုတာမရှိလားရှိလားရှိတယ်ဟိုအိမ်တော်ကြီးလဲလုံချုံဖြစ်စေခြင်းတဲ့စီပွားရေးလဲရှာစေခြင်းဆိုနှစ်ခုကတော့မရဘူးရမလားအဲ့ဒါနဲ့ပဲညှိနှိုင်းလို့မရပဲနှောင်ချိန်ပလေးနေတာအများကြီးဟိုသူ့ဝတ္တရားကိုယ့်ဝတ္တရားဆိုမရှိလားရှိလားကဲသူ့ကျင့်ဝတ်ကိုကျင့်ဝတ်ကျေဖို့ရုံပဲအဲ့ဒါမင်္ဂလာပဲကျင့်ဝတ်တွေကျေဖို့ရင်ဘာလဲဟဲ့မင်္ဂလာပဲပြီးတော့ဘယ်အလုပ်ကိုဆောင်ရွက်သားသမီးနဲ့မိဘပြုစုတဲ့အခါပဲဖြစ်ဖြစ်ဇနီးမယားသမီးသားတွေပြုစုတဲ့အခါပဲဖြစ်ဖြစ်အနာကုလာစာကမ္မန္တံဟောအနာကုလာစာကမ္မန္တံကဘာပြောတာလဲအပြစ်ကင်းသောအလုပ်တာဝန်မလင်းနဲ့အပြစ်ကင်းအောင်လုပ်ပါလေဟောဇနီးမယားသမီးသားပေါ်မှာကျွေးတစ်ချပေးတယ်ဆိုရင်အပြစ်ကင်းသောကျွေးတစ်ချခြင်းဒါပြောတာဟောမိဘကိုပြန်ပြီးကျေးဇူးဆက်တဲ့အခါမှာလည်းကျွေးဟောင်းချတဲ့နေရာမှာလည်းပဲအပြစ်ကင်းသောကျွေးဟောင်းဆက်ခြင်းဆိုလိုချင်တာကမိဘကိုပြုစုလုပ်ကြွေးတဲ့အခါမှာဓမြတိုက်ပြီးတော့မကျွေးနဲ့တက်ပြီးတော့မကျွေးနဲ့လိန်ကြီးလဲစားပြီးတော့မကျွေးနဲ့ဘိမင်းကတော့လှော်စားအရဲ့ယာမစိတ်ကြောက်ဆေးပြားဘဒုတဲ့ငတိမှာပြီးရောငါသားသမီးခါလာဖို့ဝမ်းဝါဖို့အရေးကြီးတယ်ဆိုမတော်မတရားအမှုတွေနဲ့ရှာပူပြီးတော့မိဘကိုတွားပြီးတော့ကျွေးနေရင်လည်းအဲ့ဒီမိဘကအစိတ်သီးစားနေရတယ်လို့ပဲဒါပြောတာဗျရှင်းလားဒါကသားသမီးကိုပြုစုတဲ့ကျွတ်တစ်ချတဲ့နေရာမှာလည်းပဲဓမ္မိယလတ္တအာဇီဝပါရိတုတ်တိလခိုင်ကြည့်စားဖျားချပတ်ပြီးတဲ့လမ်းစဉ်ဘလောက်တိငြိမ်းအေးတယ်ဘလောက်ငြိမ်းချမ်းမှုကောင်းလဲကြည့်စားဒါကြောင့်38ပြန်မင်္ဂလာဆိုဘာနာလူမျိုးမခွဲခြားအားလုံးလေးစားလိုက်နာဖို့မလိုလားလို့လားဗုဒ္ဓဘာသာပဲခရစ်ယာန်ဘာသာပဲအစ္စလာမ်ဘာသာပဲဂျိမ်းမဟာမေဒင်ဘာသာပဲဖြုတ်ကြည့်လိုက်ဘာသာဆိုတဲ့စလုံးတွေအကုန်လုံးဖြုတ်ကြည့်လိုက်ဖြုတ်ပြီးတော့ဒီ38ပြန်မင်္ဂလာအတိုင်းသာလူကျင့်ဝတ်လူသိက္ခာတွေကိုပြန်ကြည့်စမ်းလူနဲ့ဆိုင်ရာကျင့်ဝတ်များကိုကောင်းစွာသင်ကြားနားလည်စေကလင်ဝတ်တရားမယားဝတ်တရားတာသမီဝတ်တရားမိဘဝတ်တရားဘလောက်ကောင်းလဲဗျာကဘာကြီးငြိမ်းချမ်းမယ်ဒါမင်္ဂလာပဲကဘာငြိမ်းချမ်းတယ်လည်းဗာလဲဒါကြောင့်သားသမီးကိုပြုစုတဲ့နေရာမှာလည်းအပြစ်ကင်းအောင်မိဘကိုပြန်ပြီးစောင့်ရှောက်တဲ့နေရာမှာလည်းအပြစ်ကင်းအောင်ရှင်းလိုက်ဒါကြောင့်အနာကုလသကမ္မန္တံကဲအပြစ်ကင်းသောဆောင်ရွက်ခြင်းဆိုတာကအနာတပိတတိကဲသူ့သားသမီးတွေကမဟာတုပ္ပတ္တသုလတုပ္ပတ္တသုမနဒေဝီကာလသားသမီးဘယ်နှယောက်၄ယောက်သားသမီးဘယ်နှယောက်လဲဟောဘုန်းကြီးခဏခဏပြောတယ်မဟာတဏဇနီးမောင်နှံတို့ကြတော့မြတ်သောဓမ္မအမွေမရရှာဘူးအာမိတအမွေကြီးရသွားတဲ့ခါကျတော့ခရီ160လုံးလို့ပျက်စီးဆုံးရှုံးနောက်ဆုံးလမ်းဘေးမှာတရောင်းစားကိုဖြေလို့ဟုတ်လားရှစ်တယောကပြပါရဝခရီကျွဲအားတထေးသားလိုက်ရင်
တာတရားပြည့်ရှိရတစိတ်အိမ်မနေရစာပေမတအရရပြည့်နတ်အဥစ္စာရှိသည်ငါကိုများစွာကျွန်မောက်မကောင်းခိုးယူ၍ပြေးရှောင်အိမ်ကိုရောက်၍ထောင်းထောင်းကြည့်လျက်ခွက်လက်ဆွဲကတောင်းစားပါလျက်နင်းသာလူမိုက်ဒုစရိုက်ဟုရိုက်ပုတ်လိုက်ကြရွာမထွက်လေတောမာသေးသည်ကောင်းသေးလင်းဒကြိုက်သည်လရကြိုက်သည်နောက်ဆုံးကျတော့လရဆွဲတာပဲစလုံးဆရာတော်ဘုရားကြီးစာစပ်ပြီးတော်မူခဲ့တယ်တို့ငယ်ငယ်တုန်းကချက်ခဲ့ရတဲ့စာပါတို့ငယ်ငယ်တုန်းကချက်ခဲ့ရတာခဏတိဒါအကုန်လုံးမှတ်မိနေတယ်ဒါဝိပဿနာဉာဏ်ရဲ့အရေးအချင်းတွေပေါ့ဗျာနောက်ပြီးတော့ဘဘဥက္ကအောင်တို့အမေတန်းတို့အားလုံးအမေတို့ဆိုတော့အားလုံးသူတော်ကောင်းတို့မှတ်ထားပါဦးတရားအောင်လို့ဖြစ်ပြမဲကြိုက်ထားတဲ့ပုံကုများဘယ်တော့မှတငယ်မပြန်ဘူးမှတ်ထားဘယ်တော့မှတငယ်များအခုဘုံဘုံရဲ့အဖေအသက်100နဲ့မှ2နှစ်တငယ်မပြန်ဘူးအဖေရဲ့အကိုကြီး104နှစ်အခုတော့ကြည့်အကုန်မမိတငယ်မပြန်ဘူးကဲအဖေအကိုက104နှစ်ကဲမောင်နှမအကုန်လုံးရှိတယ်အဖေရဲ့ညီမဆိုအသက်60ကျော်ပြီကဲခုဒီကျန်းကျန်းမာပဲကဲကြည်စမ်းအကုန်မမိတယ်သူတို့ဒါကြောင့်တို့ဘုန်းကြီးတို့ဒီနိုင်ငံတကာသွားတာဩစတြေးလျတို့အမေရိကန်စသည်ဖြင့်အင်္ဂလန်တို့ဘုန်းကြီးတို့သွားတယ်သွားတဲ့အခါကျတော့နာစီကိုလူအိုယုံနေပေါ့ဗျာအဲ့ဒါမှဘုန်းကြီးတို့လက်လေးလာကြည့်တဲ့အခါကျတော့အသက်မှ80ကျော်လေးတွေ80လေးတွေရှိတယ်ဟာတငယ်လေးပြန်လို့ကဲဘုန်းကြီးတို့သွားလေးလာတော့ဘုန်းကြီးတို့နောက်ကတခါတည်းတင်ကောင်လိုက်ဆွဲတော့မိုင်ဆန်းငါသားလိုက်လို့ကဲကြည့်ဟိုကြည့်တဲ့အခါကျတော့ဟိုဒီသူတို့ဘာလုပ်နေကြလဲကြည့်တဲ့အခါကျတော့ဘာလုပ်တာကွန်ပျူတာနဲ့ဖဲရအဖွားကြီးတွေအသက်80 80ကြီးတွေဂိမ်းကစားနေတယ်ကဲသူတို့မှဘာမှလုပ်စရာမရှိတာကြီးဒုဗုဒ္ဓဘာသာအဖိုးဖွားနဲ့ကွာတာအဲ့ဒါကွာတာဗုဒ္ဓဘာသာပိုးပွားကပလီလေးစိတ်မဲ့ဂုံတော်လေးပွားမယ်ဖះရှိခိုးမယ်တရားနာမယ်ဒါမျိုးလေးတွေလုပ်တာလေပြီးတော့ပတ်ဝန်းကျင်ကလည်းပတ်ဝန်းကျင်ကောင်းတယ်အများကြီးရှိတယ်လေဒါကြောင့်လို့တို့မြန်မာကဒီဗုဒ္ဓဘာသာဖေဖေကြီးတွေမမေးကြတငယ်ပြန်ဖို့ဆိုတာတော်တော်ခင်းတယ်ဘာကြောင့်လဲဆိုတော့သူတို့မှတတိကုသိုလ်နဲ့ပတ်သက်တဲ့ပတ်ဝန်းကျင်အလေးအကျင့်အလေးအထားတွေအများကြီးအားကောင်းနေတယ်ဟုတ်မလားဒါပတ်ဝန်းကျင်ကောင်းမှလည်းတိတ်အရေးကြီးတယ်မကောင်းဆွေကောင်းမလို့လားလို့သလားလို့တယ်ဒါကြောင့်ပေါင်းတင်ဆက်ဆံရနံပါတ်1မင်္ဂလာကွဲဆိုတော့အတေဝနာသပါဠနာပါဠိတာနိစ္စတေဝနာဟေပူဇာသပူဇာနေရနာဣတမင်္ဂလာမௌတ္တမဟောဘုန်းကြီးဟောခဲ့ပြီနော်တိတ်အရေးကြီးတာအခုလည်းကြည့်ဒီမှာအဖေကြီးဖြစ်တဲ့လူကငါသားသမီးတွေတော့မဟာဒနာတို့လိုတော့ဖြစ်မခံနိုင်ဘူးမဟာဒနာတို့ကလမ်းပြီးမှတောင်းစားဖြစ်တယ်လေဒီလိုတော့အဖြစ်မခံနိုင်ဘူးဟောတခါအဇာတတကဲငငယ်ကလေးကဒီကလေးကဒီတန်နေသားကလေးကဒီတန်နေသားလေးမွေးလာလို့လူလားမြောက်လာရင်အဖေကိုတတ်နန်းလူမဲ့သားဆိုတာကဲပုံနေဟောတာသိတာပဲဒါမဲ့ဘယင်ဗိမတာရမညာသူကိုယ်တိုင်ကသောတာပန်တည်ထားတာဓမ္မအမြတ်ဆုံးသောအမွေသူကိုယ်တိုင်ဓမ္မအမွေရလို့သောတာပန်နာတည်ထားတာသားကိုဓမ္မအမွေပေးရကောင်မှမသိဘူးမပေးခဲ့ဘူးတကယ်ဆိုကြောင်းလို့ပေါ့ဘုရားကြောင်းတော်ကြီးရှင်ဟာဗုဒ္ဓရည်ချင်းမှုအမွေနှစ်တွေဓမ္မရည်ချင်းမှုအမွေနှစ်တွေတန်ခါရဏနဲ့တွေ့နေဆက်ဆက်လွတ်ပေါ့မလွတ်ဘူးကဲနန်းနဲ့မှာပဲဒါကြာတော့ကလေးကဘာဖြစ်လာလဲဆိုတော့ရိုင်းဆိုင်နေဖြစ်လာဟောနောက်တော့စိကတဲ့နဲ့မြတ်စွာဘုရားတဲ့တန်ခါကိုမစိကတဲ့နဲ့အရှင်ဒေဝဒကိုကစိကပြီမိဝဲတဲ့နဲ့သူတော်ကောင်းကိုမမိဝဲတဲ့နဲ့အရှင်ဒေဝဒကိုမိဝဲမိပြီကဲပူဇော်တဲ့နဲ့မြတ်စွာဘုရားကိုမပူဇော်နဲ့မပူဇော်တဲ့နဲ့အရှင်ဒေဝဒကိုပူဇော်ပြီစဉ်းစားဒါကြောင့်အလုံးစုံမိဘညီကိုမနမတွေကိုသားသမီးတွေကိုအနာကတိုင်းပြည်ယရနာလေးတွေကိုပေးတဲ့ပေးတတ်တဲ့အမွေကိုမြတ်သောဓမ္မအမွေကိုအခုတည်းကပေးထားဖို့မလုံလားလို့လားဒါလုံးမမဟုတ်ပဲနဲ့တို့မြေဌာနီရှိကစီဝဲမထေရပေါင်းဆိုင်ရာအကြောင်းညဉ့်ညောင်းတာယာမိတ်အာနာကိုရက်ရွာလူများလွန်လေးစားခဲ့ဘုန်းကြီးတို့ငယ်ငယ်တော့ဆိုရင်ဒါယဉ်ကျေးနေမှာဓမ္မသင်္นานနေ38ပြမင်္ဂလာတွေကျောင်းမှာကလေးကစပြီးတော့သင်ရတယ်ဒါဘုန်းကြီးတို့ဝိုင်ယန်ဘီကကျမပြုလုပ်ပေးတဲ့ဒီ38ပြမင်္ဂလာမောင်းမယ်ဒီစာမိုးဘက်ဘုန်းကြီးအသက်17နှစ်သားကစဖြေရတာဘုန်းကြီးတို့ဒီအဲ့လိုမျိုးတွေပေါ့နော်ဒီအပုံအသက်14နှစ်အရွယ်ကျတော့အရှစ်တန်းကျောင်းသားဆိုဘုန်းကြီးအဘိဓမ္မာပထမဆင့်အောင်ပြီဘုန်းကြီးအသက်16နှစ်ကျတော့တတိယဆင့်ပြီးသွားပြီအောင်သွားပြီအဘိဓမ္မာဘုန်းကြီးတို့ငယ်ငယ်လေးကဒီဆရာမတွေရဲ့ဂုဏ်ကျေးဇူးတွေနဲ့ဒါတွေလက်ကျင့်သင်ကြားခဲ့ရတယ်ဒါကြောင့်ဒုမြေတာနေရှိကဆိုပဲမထီအပေါင်းဆိုင်ရာအကြောင်းမှညဉ့်ညောင်းတာယာမိတ်အာနာကိုရက်ရွာလူများလွန်လေးစားခဲ့တို့ငယ်ငယ်တော့အခုလိုအင်းနဲ့အားနဲ့ယဉ်ကျေးလိမ့်မှာဓမ္မသင်တန်းနေဆိုတာမရှိခဲ့ဘူးဟ
ဟုတ်လားအခုကျတော့ဘဘဥက္ခိုင်အောင်တို့ရဲ့ဒီဂုံကျေးဇူးတွေလည်းပါတာပေါ့ဗျာသာသနာရေးဝန်ကြီးဌာနသာသနာထွန်းကားပြမှာဦးစီးဌာနကနေဦးစီးပြီးတော့မှယဉ်ကျေးလိမ္မာဓမ္မသင်တန်းတွေပြီးတော့မြန်မာနိုင်ငံလုံးကဗုဒ္ဓဘာသာယဉ်ကျေးလိမ္မာပြန်မရေးအဖွဲ့ဘိုးကနေတော့ကျမပြုလုပ်ပြီးတော့ယဉ်ကျေးလိမ္မာဓမ္မသင်တန်းတွေပြီးတော့ရန်ကုန်ဓမ္မစကူးဖောင်ဒေးရှင်းကနေဓမ္မစကူးယဉ်ကျေးလိမ္မာဓမ္မသင်တန်းတွေမြန်မာနိုင်ငံအရက်ရက်ယဉ်ကျေးလိမ္မာဓမ္မသင်တန်းတွေဒီစားအခုဆိုဖွင့်လိုက်တာလူငယ်တွေတန်ပေါင်း30လောက်ရဲ့ဝင်းတွေကိုနေ့စဉ်နဲ့အမျှတနေ့မနေ့တိုင်းညံဖျားတည်နိုင်ခဲ့တယ်ငုတဲနေကြပြီဒါကြောင့်မို့လွတ်နေတဲ့မိဘတွေတာသမီတွေကိုပုတ်ပေးကြပါလို့လေးစားစွာပဲတိုက်တွန်းတယ်လူမှမယ်နော်ဒါကြောင့်ဒုမြေတာနေရှိကဆိုတော့မထေအပေါင်းဆိုင်ရာအကြောင်းမှညင်ညောင်းတန်ရာမိအာနာကိုရက်ရွာလူများလွန်လေးစားကခုခါတုတ်နဲ့မဟုတ်ကွယ်အခုကျတော့အဲ့လိုမဟုတ်တော့ဘူးလေခုခါတုတ်နဲ့မဟုတ်ကွယ်နဲ့ပဲပွားစီတာသမီတို့ဘုန်းကြီးเจ้าနဲ့စာမယ်တဲ့တော့ရင်ကျေးလေးမှတရားကောင်းမသိတော့ဘူးတဲ့တို့ပြမျိုးနေကလေးတွေကတို့မေဘာသာတို့မေစာကိုတင်အံကောင်းမြတ်မထင်ကြပဲပြင်ကလာပေးစာပထွေးကိုအလေးကယူအရေးပြု၏ yes to no to very cost ဒါရင်းနဲ့အချိန်ကုန်နေတာပဲဟမ်ဘာသာကြားစာပေဘာသာကြားယဉ်ကျေးမှုဒါတွေကိုပဲဟာတို့လိုက်နေတယ်စဉ်းစားဒါကြောင့်ဒုမေဘာသာဒုမေစာကိုသင်အံကောင်းမြတ်မထင်ကြပဲပြင်ကလာပေးစာပထွေးကိုအလေးကယူအရေးပြု၏ယခုလိုသာနှစ်ပေါင်းကြလေမြမပြည်ပွားတိုင်းရင်းသားတို့ဖယားကိုစွန်တရားစွန်လိမ့်မှန်စွာမြတ်တန်ခါတီးစွန်မယ်ဟုတ်လားဖယားကျေးဇူးတရားတန်ခါဘာမှနားမလဲမိမကျေးဇူးလည်းနားမလဲတော့နောက်ဆုံးကလေးတွေဘာဖြစ်လာမလဲရိုင်းလာမယ်ဒါအလုံးနဲ့ကြောက်စရာမကောင်းလားကောင်းလားဖယားကိုစွန်တရားစွန်လိမ့်မှန်စွာမြတ်တန်ခါတီးနောင်ခါသာသနာကွယ်ချောင်းတီးဒါကြောင့်သာသနာအရှိခံတည်တတ်ရည်ကျေးလိမ့်မာတဲ့မြတ်ဓမ္မဟိုတို့နိုင်ငံတော်ကြီးငြိမ်းချမ်းခြင်းနဲ့ဆိုရင်မြတ်ဗုဒ္ဓရဲ့အစိုးအမိတ်ဩဝါဒတွေတည်တတ်နေဖို့မလိုလားလိုသလားဟဲ့မတန်ကြောင့်မလို့ဘုရားရန်ကုန်မြို့ဓမ္မတန်တိမောဂိုရိတာကျောင်းတက်ကြီးတည်ထောင်ပေးတယ်ဆိုတာလူကြီးတွေအတွက်တည်းမကဘူးလူငယ်တွေအတွက်ပါရည်ရွယ်ပြီးတည်ထောင်ပေးထားတာလို့မှတ်မယ်နော်ဒါကြောင့်မလို့တခြားတိုင်းနဲ့ပြည်နယ်ဆိုရင်ဘုန်းကြီးကတစ်ချိန်မဲ့ကျင်းပပေးတယ်လူငယ်အထူးတရားစခန်းကိုနော်အခုရန်ကုန်တိုင်းဆိုတော့တကယ်ဟိုတိုင်းအလုံးတမဒီမှာကျက်ပြတ်တဲ့နေရာဆိုတော့ဘုန်းကြီးကဒီဇင်ဘာကျောင်းပိတ်ရမှာလည်းပဲကလေးတွေအတွက်ကိုလူငယ်အထူးတရားစခန်းတစ်ခုကျင်းပပေးမယ်ပြီးတဲ့အခါကျတော့ဒီမတ်လထဲမှာလည်းပဲလူငယ်အထူးတရားစခန်းတစ်ခုကိုကျင်းပပြုလုပ်ပေးမယ်ပြီးတော့ဂျွန်လမှာလည်းပဲဒီအင်္ဂလိပ်ကျောင်းတက်နေရတဲ့ကလေးလေးတွေအတွက်ကိုလည်းပဲတစ်ခုတိကျဖွင့်လှစ်ပေးမယ်ဆိုတော့ဘုန်းကြီးတို့ဒီ3ချိန်တော့ဘုန်းကြီးရည်ရွယ်ထားတယ်ပေါ့ပင်နောက်ပင်မနဲ့လူကြီးတရားစခန်းနဲ့လူငယ်တရားစခန်းတူးကိုမတူတာလူငယ်တရားစလူကြီးတရားစခန်းတစ်နေ့2ချိန်ပဲကျွေးရလူကြီးတရားကလေးတရားစခန်းတစ်နေ့3ချိန်ကျွေးရတာဒါကလေးကိုကွယ်ဒါကလေးဆိုတော့သူ့ကိုညစာမစားတတ်အောင်လေ့ကျင့်ပေးတာသူ့နှလုံးသားကိုလိမ္မာရင်ကျစ်သိမ်မွေးတဲ့လူသားပီသားတဲ့အသိပညာတွေပေးဖို့အဓိကရည်ရွယ်ချက်ကဒါဟုတ်မလားညစာမစားတတ်ဖို့ပြောတာမဟုတ်ဘူးအဓိကအရေးကြီးတာစာရိတ္တပညာမြင်မှာဖို့ဒါဖြင့်မြတ်သောဓမ္မအမွေပေးဖို့မလိုလားလို့လားအဲ့ဒါကအပြစ်ကင်းတော့ပေးခြင်းပေါ့ဒါနဲ့အနာတပင်တလေးကဟောအစာတသက်ကိုကြည်ပြီးတော့မှသူလဲနောင်တဖြစ်တော့จิตစံအဖေပေးမယ်တာရမင်းကြီးသူကိုယ်တိုင်အရိယာပေးမယ်တားကိုမြတ်သောဓမ္မအမွေမပေးဘဲနဲ့အာမိတအမွေပေးဖို့သာစိတ်စောခဲ့တဲ့ဂိုင်းจิตစံဗေမတာရမင်းကြီးတားအစာတသက်ရဲ့တတ်တာကိုမခံလိုက်ရဘူးလားဘာအမွေမပေးလို့ဓမ္မအမွေဘာအမွေမပေးလို့ဒါကြောင့်လုပ်ငန်းကိုဆောင်ရွက်တဲ့ကစစ်ပါဝိပ္ပမသုံးသပ်ပါကိုယ်သားသမီးကိုအမွေပေးတဲ့အခါမှာဒါသိအရေးကြီးတယ်မကြည့်လားကြည်လားဒါကြောင့်အလုတ်တောင်းဝမလင်းဟင်းနဲ့အပြေကင်းအောင်လုပ်ပါလေသားသမီးတွေဘဝတန္တရာငြိမ့်အေးဖို့တော့မိပ္ပမတာဝန်မရှိလားရှိသလားအလုတ်တောင်းဝမလင်းဟင်းနဲ့အပြေကင်းအောင်လုပ်ပါလေဘယ်လိုလမ်းညွှန်မှုပေးမလဲဒါအရေးကြီးတယ်ရှင်းလားအဲ့တော့ကလေးလေးကိုပို့ပေးပါရင်ကျစ်လေးမှာဓမ္မသင်္นานနေရက်ွက်ဓမ္မရက်ွက်အလိုက်ရင်ကျစ်လေးမှာဓမ္မစကူဓမ္မသင်္นานနေတို့အများကြီးမရှိလားရှိလားအိုးကျေးဇူးရှင်ဆရာတော်ကမတော်တွေများတိတ်ကျေးဇူးတင်တာကောင်းတယ်ဒါရက်ွက်တွေကဆရာမတွေကအားလုံးမနော်ရင်ကျစ်လေးမှာတကယ်ကိုတို့ကမှတကယ် volunteer အစ်စ်တွေတကယ်ကိုဟိုတ pride မြင့်မြတ်တဲ့ပါရမီမြတ် pride ဓမ္မအစ်စ်တွေဟောတကယ်ကိုပဲဟိုတိုက်ပြီးအတွက်ကိုသူတို့တက်နိုင်တဲ့ရှုထောင့်ကနေပြီးတော့မှလိမ္မာအောင်ရည်ကြည်အောင်တိမ်မွေ့အောင်နူးညံ့အောင်ဟိုကလေးလေးတွေလိမ္မာရည်ကြည်တိမ်မွေ့တော့နိုင်ငံတော်ကအစအုပ်ချုပ်ရေးကောင်းလာတာပေါ့ဟုတ်လားဟောအပြစ်နာစားဟိုဥပဒေမဲ့လုပ်ငန်းတွေမလုပ်တော့ဘူးလိမ္မာရည်ကြည်တိမ်မွေ့တော့ဟောနိုင်ငံတော်အုပ်ချုပ်ရတဲ့နေရာမှာလဲညီဝအေးချမ်းမှုတွေအများကြီးမရှိလားရှိလားသလားဟောပြီးတော့ဥပဒေကိုလေးစားတတ်တဲ့ပုံကိုယ်တွေများလာမယ်တိုင်းပြည်ကဘာဖြစ်လာမလဲဆိုငြိမ်းချမ်းလာမှာပေါ့
အားလုံးသဘောပေါက်ရလားဒါအားလုံးကတိုင်းပြည်နဲ့အဝမ်းဘာသာနဲ့သာသနာဆရာတက္ကလက်တွဲညှိနိုင်ငံတော်အစိုးရနဲ့တန်ဃာတော်များနဲ့ပူပေါင်းပြီးတော့မှတန်ကရဏကရသောဥပောအညောညနိတိတအာရတယတုတတ္တမယောဂခေမမနုဒရာအပြည့်ကင်းသောအလုပ်ကိုလုပ်ရမယ်ဒါမင်္ဂလာရှင်းလိုက်မအလုံးတောင်းမလီဟင်းနဲ့အပြည့်ကင်းအောင်လုပ်ပါလေဒါနဲ့အနာတပိန်တတိကသူ့သားသမီးတွေကိုဘယ်ပို့တော့ကျောင်းပို့တာဘယ်ပို့တော့ချက်စမြပို့တယ်ထင်လို့လားဘယ်ပို့တော့ကျောင်းပို့တာကျောင်းပို့ပြီးတော့မှအဲ့ဒီမှာတကလည်းပဲဖယားရှိကိုတော်မြတ်ကြီးရဲ့ကျောင်းတော်ကိုပို့ဟောမှာဖယားရှိကိုတော်မြတ်ကြီးဟောကြားတဲ့တရားတွေမနာရဘူးလားကြိုက်ဖယားတရားဟောရင်ဘာတရားဟောမှာလဲသစ္စာတရားဟာသစ္စာတရားဆိုတာခန္ဓာဘောဘာရောက်ဟောဒါပေမဲ့အခုယောဂီတို့ဘုန်းကြီးတို့လည်းမရှုမဆိုင်ပဲတရားနားနေတာလားရှုရှိုင်းနေလားကဲရှုနေတဲ့အချိန်မှာဘာစိတ်တော့ဟုတ်ပြီရှိုက်နေတဲ့အချိန်မှာဘာစိတ်တော့ရှုနေတဲ့အချိန်မှာဟောတော့ရှုစိတ်ကလေးပါလားလို့သိလိုက်တော့ငါရှုတယ်ဆိုတော့ယူလာအောင်မလားငါဘာဒိဋ္ဌိစင်တော့ဘဂါယဒိဋ္ဌိစင်ရဲပြောဘာဒိဋ္ဌိစင်ကရှုလက်ပြီးတော့အဲ့ဒီရှုစိတ်ကလေးရှိသေးလားဘာဖြစ်သွားပြီတော့မပြတ်သွားတာလေးမြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတော့ယူလာအောင်မလားကဲဘာဒိဋ္ဌိစင်တော့ဘာနာပြီရှုစိတ်ကလေးပြတ်ပြီးပြတ်သလားရှိုက်စိတ်ကလေးအစားထိုးလားအစားထိုးတယ်လေးသိလိုက်တော့ပြတ်တယ်ဆိုတော့ယူလာအောင်မလားဘာဒိဋ္ဌိစင်ကဲသူများပြောလားကိုယ်တိုင်မြင်လားအကိုယ်တိုင်မြင်တာတော့ဘယ်သူပါရောသိတော့ဝိသေကိစ္စကြိုက်ခန္ဓာပေါ်ပါရောက်လို့ဒါကြောင့်ရှုစလို့လည်းပြီးသွားရောမရှိတော့ပါလားရှက်လို့လည်းပြီးသွားရောမရှိတော့ပါလားအနိစ္စနုပတိအနိစ္စတတိအနိစ္စပရိတဝတိတတ္တံသမိနာအပေါကိဏ္ဏဟုတ်အနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့တိဒါမြန်မာလို့ပြောတော့မရှိတော့ပါလားမရှိတော့ပါလားဝလေလေးဆုံးမရင်မရှိတော့ပါလားထွက်လေးဆုံးမရင်မရှိတော့ပါလားမှမရှိတော့ပါလားမရှိတော့ပါလားအဲ့လိုမျိုးဝင်လေလေးဆုံးမရင်မရှိတော့ပါလားထွက်လေဆုံးမရင်မရှိတော့ပါလားဝင်လေတိယုံထွက်လေတိယုံကတမထဟေးဝင်လေတိယုံထွက်လေတိယုံကဝင်လေလေးဆုံးသွားလို့မရှိတော့ပါလားထွက်လေလေးဆုံးသွားလို့မရှိတော့ပါလားလို့တွေ့လိုက်မှသာလေဝိပဿနာဒါဖြင့်ရှုစိတ်ချက်စိတ်ကဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဖြစ်ပြက်ကဘာသစ္စာမရှိတော့ပါလားမရှိတော့မှလားလို့ဝင်လေလေးဆုံးနိုင်ထွက်လေဆုံးနိုင်မရှိတော့မှလားလို့ဆုံးမချတဲ့ဉာဏ်ကလေးကမဂ္ဂသစ္စာအဲ့လိုဆုံးမတဲ့ချနေရင်ကနေတော့မှတည်နေတဲ့ဒိဋ္ဌိ၃မျိုးနဲ့ဝစီကိစ္စကသမုဒယသစ္စာကဲအဲ့ဒီအချိန်သမုဒယလေးတွေကင်းနေတာကនិရောဓသစ္စာသစ္စာဘယ်နှချက်ကဲဖြစ်ပြက်လည်းမမြင်ဘူးလားဒိဋ္ဌိလည်းမပြည့်ဘူးလားကဲသစ္စာလည်းမတန်ဘူးလားဖြစ်ပြက်မြင်ဒိဋ္ဌိပြုတ်သစ္စာတန်ပြောဖြစ်ပြက်မြင်ဒိဋ္ဌိပြုတ်သစ္စာတန်ဘယ်နှချက်လဲတော့၄ချက်ပေါ့ဗျာတပြိုင်နဲ့ပေါ့သစ္စာ၄ချက်ပြီးတဲ့အခါကျတော့၃ချက်ထိတယ်ဆိုတာကဖြစ်ပြက်လဲမြင်တယ်ဒိဋ္ဌိလဲပြုတ်တယ်သစ္စာလဲတန်ဣမိနာပဏဉာဏိနာတမ္မနာကတောဝိပတ္တကောဗုဒ္ဓသာသနေလတ္တတာတော့လတ္တပရိထောနိယတဂတိကောသုလသောတာပန္နောနာမဟောတိဒီလိုဖြစ်ပြက်မဲ့ကြိုက်နေတဲ့အချိန်ဟာသုလသောတာပန်ဟေးဖြစ်ပြက်မဲ့ကြိုက်နေပုဂ္ဂိုလ်ကဘာလဲဒီတိုင်းသာဖြစ်ပြက်လေးရှုပြီးတော့မြတ်တာသိသွားရင်စိတ်သာချကိစ္စမလို့အကြောင်းပေါ်ရင်မတော်တဆမဲ့မရအောင်ဘဝအစွန်တမလနဲ့ထူးချွန်အလောက်နတ်ပြည်ရောက်၍မပေါက်မပြန်သောတာပန်စိတ်ဧကံဖြစ်သည်မလင်းဝိပဿနာအကျိုးဒီဟောမှကြည့်သာသမီတွေအကုန်လုံးကဲမဟာတုပ္ပတ္တသုလတုပ္ပတ္တသုမနတေဝီကာလသာသမီ၄ယောက်လုံးအကုန်လုံးသောတာပန်တည်တယ်ဗျာဘာအမွေရသွားလို့ဓမ္မအမွေကရုပ်တော်အမွေလားမြတ်တော်အမွေလားခိုင်ဒီအမွေပေးလိုက်တဲ့အခါကျတော့ခိုင်ဒီအမွေပေးနိုင်တာဟာအပြည့်ရှိသောအမွေလားအပြည့်ကင်းသောအမွေလားဒါဖြင့်အလုတ်လုတ်တဲ့နေရာမှာဒီလိုအပြည့်ကင်းသောအမွေတွေပေးတတ်ဖို့လားမလိုလားလိုသလားဒါကြောင့်မလို့အလုတ်တောင်းမလေးနဲ့အပြေကင်းအောင်လုပ်ပါလေဒါဟုပြောတာဗျာရှင်းမလားဒါကြောင့်အပြေကင်းသောလုပ်ငန်းနဲ့အမြတ်ဆုံးသောဓမ္မအမွေကိုရပြီဆိုရင်မြတ်မအပကဘာကြီးဟာပူလောင်နေမှလားငြိမ်းချမ်းနေမှလားငြိမ်းချမ်းတဲ့တိုင်းပြည်နဲ့ကဘာကြီးဟာယောဂီတို့ရဲ့မင်္ဂလာအတိနဲ့မပြည့်စုံလားပြည့်စုံမလားဒါကြောင့်မလို့နှိမ့်ဆက်ခံရဖြစ်ပျက်ကဘာသက်စာတိတဲ့ဉာဏ်ကဒေသွားတဲ့ဒိဋ္ဌိကိလေသာတွေကသမုဒိယရဲ့ချုပ်ရငြိမ်းရတရားကဒါပေမဲ့ဖယားရှိခိုးမြတ်ပေးခဲ့တဲ့အာမိတအမွေဓမ္မအမွေဓမ္မအခုသစ္
စ္စာဆိုတဲ့ဓမ္မအမွေအနိုင်ဆုံးမွေလားအမြတ်ဆုံးမွေလားဒါကြောင့်မြတ်သောအမွေခံထိုက်စေပြောပါလေဒါကြောင့်မလို့မိဘကိုလည်းကျေးဇူးဆက်တာမင်္ဂလာသားသမီးကိုလည်းအပြစ်ကင်းသောဆောက်ရှောက်တာလည်းမင်္ဂလာဒါကြောင့်မလို့မြင့်မို့ရွှေတောင်မိဘကျွေးကိုကောင်းစွာစပေဝချစ်ချေကျွေးတင်ချကတာနေမရကိုမြောက်စားချီမြင့်ဝေကုံစေအလုတာဝန်မလင်းနဲ့အပြစ်ကင်းအောင်လုပ်ပါလေစီစိန်ကိုပေးဆက်ဆံရေးမျောတွေးတုံးချက်ပေးဓမ္မဗုဒ္ဓဝါဒကပ္ပမင်္ဂလာတွေဒါကြောင့်38ပြားမင်္ဂလာလောကီလောကုတ္တရာအတုံးချပညာဆိုတာကိုသဘောပေါက်နားလည်ပြီးကြိုးစားမြပွားမြအားထုတ်ကြပါစို့လို့တိုက်တွန်းတဲ့နိုင်စိတ်သွားလို့တော်ချအောင်စုဗျာ